အနေအာသနာတော်2550ပြီဘောဇာတော်ရီ1368ခုနှစ်ဥတ္တဝတ္တာနာမူလရာသီတောတလင်းလပြည့်ကျော်တရနေ့ညာလောကမှာတောတလင်းလပြည့်ကျော်လို့လဲသုံးတောတလင်းလဆုပ်လို့လဲသုံးဘာသာရေးနဲ့ပဲချုပ်ပညာရှင်များကကုသိုလ်မင်္ဂလာလုပ်ငန်းမှာလပြည့်ကျော်ဆိုတဲ့လပြည့်နာမည်လေးနဲ့သုံးဆွဲကြ나ยีဆိုတဲ့ဒုမင်္ဂလာကြတော့ကလဆုံဆိုတဲ့နာမည်နဲ့သုံးဆွဲကြဒါလေးလည်းဘုန်းကြီးတို့ငရဲ့တမယဘုသူတ္တအဖြစ်မှတ်သားထားဖို့နောက်တစ်ခုအခုရေးကြတဲ့ခဏိဆိုရင်ခွန်၂ရက်6လ2006ခုဒါအင်္ဂလိပ်အတူရက်ဆွဲမြန်မာလိုကြတော့ခဏိတော်တဲ့လားဆိုတည့်ရက်ဆိုတော့ကတိလေးပေါ်မှာသေးသေးတင်နေလို့ဝိစ္စဝါဒါလားဆိုဆိုတဲ့တိတ်ကလေးဒီတိုင်းရေးထားရင်တော်တဲ့လားတည့်ရက်ဒါကြောင့်တိတ်ကလေးပေါ်မှာသေးသေးတင်တော်တဲ့လားက6လတကူကစုံနေယုံဝါစုဝါကောင်းတော်တဲ့မြန်မာနေ့ရတိကိုပေါ်ဝသေးသေးတင်ပြောက်ကလေးရ6ရဲ့နောက်68အဲ့ဒါ1368ခုတော်တဲ့လားဆိုတရနေ့လို့ကလို့သိသွားဒါကတော့ဘုသူတ္တငယ်ရဲ့သူများအတွက်ပြီးတော့သာသနာတော်သို့မဟုတ်သာသနာတော်နှစ်လို့ပဲသုံးရသာသနာတော်သက္ကရိလို့မသုံးရဘာကြောင့်လဲကောဇာသက္ကရိအဲ့ဒီမှာသုံးတာကကုလရဲ့နှစ်ဒါတွေကိုသက္ကိဏရစီတံသက္ကရစီတံတရားမင်းကရှင်ရင်ပညာသမုတ်အလုသူ့ကိုသက္ကရေသက္ကရစီတသက္ကတရားမင်းရစီတကရှင်ရင်ပေးထားတာအဲဒါကြောင့်မို့သက္ကရေလို့ပြောတယ်သာသနာတော်သက္ကရေကြတော့သာသနာတော်မှာတရားမင်းကပြုလုပ်တာမဟုတ်ဘူးသက္ကဗျာပရိနိဗ္ဗာန်သာနာမဟာသက္ကရေ148ခုနဲ့ကဆုံလာပြီနေ့မှာပရိနိဗ္ဗာန်သံမာတဲ့အင်္ဂါနေ့ပေါ့အဲတော့ကဆုံလာပြီရတရနေ့ကစပြီလို့ရည်တွေ့ရတယ်အဲဒါကြောင့်မြန်မာနှစ်တစ်ကူတိုင်းသာသနာတော်နှစ်မကူသေးပါဘူးသာသနာတော်ကတော့ကဆုံလာပြီပြောတရနေ့မှာမှနှစ်ကူတယ်နှစ်ပြောင်းမြန်မာကတော့သူတို့ရဲ့လောကီအရာဧဘရဲ734လောက်ကြာရင်တော့ဒါနှစ်ခုသွားထားဒါလည်းပဲဘာသာရေးလူမျိုးရေးဘုသူတ္တနေအဖြစ်မှတ်ထားကြဖို့သာသနာတော်2550ပြီဓမ္မမို့သာသနာတော်နှစ်2550ပြီကြာပဲသာသနာတက္ကရေလို့မသုံးရဘာကြောင့်နော်တရားမင်းကသမုတ်ပေးတာမဟုတ်ဘူးဘုရားပရိနိဗ္ဗာန်စံနည်းနည်းကစရည်တွက်လာတာပဲဖြစ်ပါမယနာပိတာအေးအဲ့ဒါလေးတွေလည်းဘုသူတ္တယူရဲတခါနေရအောင်ရောရောကြောက်ရောရောတို့လူတွေပြောကြဆိုကြသုံးကြကြအခုဘုန်းကြီးစိတ်ထဲမနှိမ့်မြော်တာလေးတခုရှိငွေတထောင်အားရွှေတကုံလှပါဤဆိုတာအခုစားတောင်းနေတယ်လေဒီတိုင်းနဲ့ဤအမှုအားဘေထာနာကအားဆိုတာခံယူခြင်းသဘောရှိရဖြူစရာတော့အားငွေ1000ငွေ3000လူပါဤဘယ်ကိုထောက်မလဲဆိုတော့အားလုံးတို့ဗုဒ္ဓဘာသာဝင်နိုင်တို့ရဲ့ဖယားပန်းတော်ရေတော်ချီမီတော်သွမ်းတော်ကတ်တဲ့အခါမှာကြည့်ပေါ့ဣမပိဏပတ္တခရဏီယဘောဇနိယပါတဲ့တော့ဤသွမ်းခဲဘွယ်ဘောဇင်ချွချင်းဩဇာဖျားဖျားတို့ကိုကံပုတ်ဗုဒ္ဓသာမြတ်စွာဘုရားအာဒေမီလူပါဤသူစေမီပူဇော်ပါဤအခုတော့ငွေတထောင်အားရွှေတကုံလူပါဤသူဘာမှမမသိဘူးဘုန်းကြီးမြေဥရားသာသာဆောင်နေကြည့်ဒီသတင်းစာတွေကြည့်ဒီတိုင်းကြီးပဲဩဘယ်လိုများသူတို့တော့တွေးခေါ်ကြတာတော့မသိဘူးနောင်လုံးနောင်သားတွေတော့တွေးမှမဟုတ်ပါဘူးရှေ့လူသုံးသားနဲ့အယံမဲလောက်ကြပြောဦးမယ်ရောက်တဲ့ကြောင်ဒုံလဘယဟန်နေခန်းည20 25 10ပါကြတော့ဆရာတော်ကြီးကဩဝါဒပေးရတာမောလာကွာရှစ်လို့လုတ်တယ်လို့သာကြည့်လို့ကြတော့ဟေးဒါနဲ့မနဲ့တန်ကအပန်း20 30စုံကကြွားဖို့တပိတ်ကလေးတွေစင်မောတင်အောက်ကသင်္ကန်းစုံနှစ်ခုဒူးနှစ်ဖက်ညအပေါ်ကသင်္ကန်းနှစ်ခုကိုဒါလက်လိတ်စိတ်လို့ခေါ်ပါတယ်အလိတ်ကလေးလေးအဲ့တော့ရှစ်စုံကိုကိုတော်ကြီးကိုဘယောစိတ်ကခြေရောက်ကြိုက်
သူကခြေတော့ကဒုနဲ့ဘက်ကညှက်ထားတော့မအားတော့ဟုတ်လားလက်ကမအားဘူးလက်ကလည်းလဲလဲသေးလေးနဲ့ခြေတော့ချင်းပေါ့နောက်ကလူတွေကဟေ့တို့ခြေရတော့ကရှေ့လူလှုပ်တယ်လို့လှုပ်ရမယ်သူတို့ကလည်းဘာမှမဖြစ်ဘဲနဲ့ခြေတော့ချင်းပေါ့ကြာရောဗျာနောက်ဘဝစိတ်ကဒုတက်ကဒုတက်ကကြီးတော့ရှေ့ကကတော့ကြီးကဒူးဒူးချင်းပေါ့တာသူကတော့ဘဝစိတ်ကိုက်လို့ပေါ့တာဒိဋ္ဌိရှိတယ်နောက်လူတွေကဟေ့ဆရာတော်ကရှေ့လူလုတဲ့အတိုင်းလုရမတဲ့กว่าသူဒူးဒူးချင်းပေါ့တော့ဘောစိတ်ကပေါင်တဲ့ไก่ဟောဗျာအဲ့တော့ရှေ့ကပေါင်ရင်းပေါ့တော့သူကတော့ဘောစိတ်ไก่လို့ပေါ့တာအထိပ်ပဲရှိတယ်နောက်လူတွေကတော့ဘာဖြစ်မဲနဲ့ပိုကြာဟေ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 ့အခုလူတွေလည်းဘာမှမစဉ်းစားဘဲနဲ့လုနောက်ကြောက်ဥဆရာကြီးမှဩဝါဒစကားပြောကြပါဘူးမှဆိုတာဖဲခွာခြင်းဆုတ်ခွာခြင်းဝေးခြင်းဆိုတဲ့အဲ့ကိုဟောတာဒါကရမနီเออအခုကဇာဟုတ်ဆရာကြီးသိဇာဟုတ်ဆရာကြီးကဒီဆိုတာကတော့တရတုကကတော့ဒီတီရဲ့ကိုယ်စလဲပဲဒါကြောင့်ဇာဟုတ်ဆရာကြီးကသူဆရာတော်ကြီးကမင်းငုံတကဩဝါဒစကားနိဗ္ဗာန်ရောက်ကြောက်တရားဟောကြပါလိမ့်မယ်ဒါလို့อ่ะသူဖြူဆရာတော်ကြီးမှသူထွေးရနဲ့ကောက်ပေါက်ချင်တော့ငွေတထောင်အားဖြူဆရာတော်လူပါကြီးဘာဒီငွေတထောင်ကဘာခံခြင်းလက္ခဏာရှိလဲအာငါနှစ်ပါးပေးတုံညာမှတ်သားသံပရာမြတ်စွာဘုရားအာသူပါဣဇုမမြတ်စွာဘုရားကဒီငွေတထောင်ကိုခံယူခြင်းသဘောရှိတာအေးအဲ့ဒါတို့အမှုဆောင်နေရာစနမောတ္တလုပ်တော့ဥရရဒီလောက်ဘုန်းကြီးဟုတ်လားပြပြသားသားပြောတာတော့တို့အမှုဆောင်နေရာစရောင်တောင်တောင်ပေါင်တောင်တောင်ဖြစ်တယ်အေးအဲ့ဒါလေးတွေသတိထားပါသာသနာတော်နှစ်သာသနာတော်2550ဒီလိုသားရေးရတက်ကလေးဆိုတဲ့အလုံးမသုံးပါဘူးအားလုံးနားလည်ပါလားမြန်မာရဲ့ရေးမယ်ဆိုအချင်းချင်းခဏိချင်းတစ်အဘွားပါလေလို့မလဲသေးသေးချင်းဝိစာပေါ့နောက်တော်သမင်းဆိုတော့6နောက်68ခုဖြစ်တဲ့ကြောင့်68ဆိုရင်ဒီနှစ်တာရဲ့ရစွဲကလေးကိုလွယ်လွယ်ကူကူနဲ့သိသွားတယ်လာတန်းဆိုရင်တော့တစ်ဘွားဝိစာပေါ့ဆရာမလို့ဘူးမှန်ရလားကျူဆရာတော်ကြီးကဘုံမကျူဆရာတော်ကြီးသိဒါကတော့စာခံပါတော့ကျူဆရာတော်ကြီးကကျောင်းဆရာကြီးကဒီလိုလားမှာပေါ့အေးအဲ့ဒါလေးပညာသားမှာဘယ်နဲ့ငွေတထောင်အရွှေတဘုံသူပါဤဘာခိုင်တာမှအားဆိုတော့ခံယူရင်းသဘောရှိရငွေတထောင်ကဘာသွားခံအေးပြောရရင်တော့ကိုယ်ပဲရည်ကြီးရရောက်မှနဲ့တူပါလေရည်ကြီးရမြောက်လေရည်ဝေးကြွဖို့ပဲရှိတော့အဲ့ဒါလေးတွေတော့သတိထားကြဗျာ။ကဲဒါကြောင့်သာသနာတော်2550ပြီ။ခောဇာသကတိ1368ခုနှစ်ဥတုဝတ္တနာမူလရာသီတော်သလင်းလာပြီကျော်တရနေ့ညမဟာယာငုံတိုင်းတိုင်းမျိုးနဲ့900ကျွယ်ကမန်ယုဗုဒ္ဓနောက်ကျော်ပဲဓမ္မရဂိတပြုမာကြီးဟိတ်တာသာသနာပြိမာနောဝေ9ချိန်မြောက်မူလရာသီမဟာစီဝိပဿနာ10ရက်စခန်းသာဝယ်တရားနဲ့ပြောရွှင်တရားသောယောဂီသူတော်ချင်းနဲ့တရားနာအပရိသတ်တို့အားဟောကြားအပ်သည်သောတန္တပိရကခုဏကနိကေထေရီဂါထာပါဠိတော်လာတိဟာထေရီဝတ္ထုသောတန္တမဒေသနာဒါကတော့နောက်လူများကြည်ကျင်အလွယ်ကူအောင်ဆိုပြီးတော့သာအုပ်ကိုညွှန်လိုက်အဲ့ဒီတရားထေရီရဲ့ဝတ္ထုရဲ့ဆိုလိုချက်အနဲ့အိဋ္ဌက်ကိုခြုံပြီးတော့ခေမြင်ခေအတွေးနဲ့နှောင်းခေလူသားများလည်းပဲဝင်စားအောင်ပြောရည်တိဟာထေရီဤလျှက်တစ်ပြည့်အတွေးပါတယ်လေအေးတိဟာထေရီဤလျှက်တစ်ပြည့်အတွေးတဲ့ဒါကြောင့်နဲ့ဘုန်းကြီးတို့ဒီမှာရဟန္တာကြီးဥယျချင်းရဟန္တာကြီးဥခင်အောင်တို့ကိုယဉ်ညွန့်ထားသည်ဖြစ်သောကြောင့်ဘုန်းကြီးရဲ့မိဘများနဲ့လူရှင်တို့ယဉ်ညွန့်တဲ့ပုဂ္ဂိုလ်တို့ကိုဖိတ်ခေါ်ပါမယ်မာတာပိတရောဗုဒ္ဓသာဒေဝီတံဓမ္မဒေသနာဇာတာဌာနာအာကံတဝါနာသုနန္ဒုဣမံဝိမာနာမာတာပိတရောမိဘကျေစုမြေမုဟုကိုယေစုအာမျော
တိဘော၍ဣတောလေတာနုရိတာလည်းယနေညာမမေ့ဘဝင်ခွေလေနေ၍မယမရဏသိမင်းမမြင်အနာခောသီတာကြောင့်လူရွာပြေထားလိုက်ပတ်သွားတဲ့အလားမြက်ဖြောဤအခြင်းနနေသားရွယ်ကဘဝတဘာပြောင်းသွားကွယ်လွန်သည်နန္ဒာကျေးဇူးရှင်မြတ်မိခင်တော်တော်မေရေခြင်းသက်သုံးချက်ရွယ်မှမှသက်တော်ခုနှစ်ချက်ဝါတော်သုံးချက်အရာဘဝနတ်ထံဆံလွန်လေးပြီးဖခင်ဤဥဒ္ဓမိကအမကြီးမညိုအမငယ်မချိုနဲ့အလူရှင်တရားနာသူတော်ကောင်းတို့ရည်ညွန်းတကြသည်ယဟနကဥယချိန်ယဟနကဥခင်အောင်တရားနာပိတ္တတော်ဤမိခင်ဖခင်ဆွေခြင်းမျိုးဆက်အပေါင်းတို့သည်ဤမဝိမာဏဓမ္မစီကြီးရိုက်သောတည်ဖို့ဖန်သည်ပြုမြင်တတ်ခြင်းသည်ဗလင်ဘွေနံမာယံဘုံတိုင်းလိုက်မြို့နဲ့ငါရက်ွယ်ကမန်ယေဘုရားနောက်ကျော်ပဲဓမ္မရဂိတာဖြူမာဇိသာသနာပိမန္တောအတွင်စီရောဇာတဌာနာဗမ္မတကဓမ္မတာကြောင့်ရှိလျာယာသန္တရာဘဝဘုံဌာနစီကအာဂနဝနာသမောင်းတပါးစေရနာထား၍ရွင်အားဝံပြောဖိတ်ခေါ်လီသံနာယံကြာယာခဏတော့နှင်းဆိုလိမကြလာရောက်ပါ၍ဘုဒ္ဓသာဟံဝါရှင်မြတ်ဝတ်င်္ဂဖြင့်တင်လွန်ချေယုံပလိမုံဝဲညာဟုံကောမြူတေတုသေသံသာယဟံဤရေဒီတံရှင်မင်းကိုသာသဘောထား၍ဟောကြားတော်မူအပ်ပါပေသောဓမ္မဒေသနာဣရကသုံးသက်နိကေငါယအင်္ဂါကုတံဓမ္မခန္ဓာ7000လေးတောင်ເທລີກາຕາມາລີດໍເປັນປາວິນທີ່ທີ່ຫາເທລີວຸດທຸທົກຕັນຂໍທີ່ຫາເທລີລະຍະຕະເປອະຕ່ວຍລຸດໂຕເດຕາມະກະຖາດີດະນາດໍກູທຸນານທຸຈີດາຊິນພະອາຍະວັນພະຕາດໍທັນມောက်ກောင်းຢູ່ຍောက်ອ່າງဝမ်းမြဝမ်းသာအပြေးကလေးလာရောက်ခါနာကြနိုင်ဟပါစေကုန်တည်ဥမချာနဲ့ပါဗျာမထဲနဲ့မလို့အပ်ပါဒါကြောင့်မိဘဖိတ်ခေါ်သံကြားရတဲ့တရားနာသူတော်ကောင်းတို့ဟာလည်းပဲမိဘနှစ်ပါးမှမွေးပွားဆင်းသက်လာသူတွေဖြစ်ကြလေသောကြောင့်လောကမှာလျောက်ပြပနေအောင်ယွယွရနိုင်ပါတဲ့မယားမိမာပနေအောင်ယွယွရနိုင်ပါတဲ့သာသမီဘလောက်မွေးနိုင်ပါတဲ့ဒါကြောင့်ဘုန်းကြီးတို့ဆွေမင်းလေးဆိုတဲ့စာဆောင်တစ်ခုမှာနာမည်တော့မမှတ်မိလိုက်ဘူးနိုင်ငံညာသားတယောက်မိမယူကြတာ38ယောက်သာသမီမွေးတာက89ယောက်ဓာတ်ပုံချင်းတကွာပါပါတယ်88နှစ်အဲ့ဒီမှာ28ကြိမ်ပြတ်ဆဲပြီးတော့2ကြိမ်မုတ်ဆိုးဖို့ဖြစ်ခဲ့ပါတယ်တဲ့ဗျအဲ့တော့1999နှစ်ပုဂ္ဂုနဲ့မထံအာဂမတိအစ္စမေလီဆိုတဲ့52နှစ်အဖွားကြီးနဲ့နောက်ဆုံးအိမ်တော်ပြုပါတဲ့။ဒါကြောင့်ညောင်ပြပနေရောက်ယူရနိုင်ပါတဲ့။သာသမီဘလောက်မွေးနိုင်ပါတဲ့။မယားမိမ့်မပနေရောက်ယူရနိုင်ပါတဲ့
တို့ဇတ်တော်တစ်ခုမှာမိဖုရားတယောက်ယောက်ျားပေါင်း65ယောက်အတိယူထားတာပါပါလေဒါပေမဲ့တို့တကူတော်ဝါမှာပြက်အမေဆိုတာတယောက်အဖေဆိုတာတယောက်သာရှိဖြစ်ပါတယ်မယရာပိတာတဘဝတာရင်စားပြမရနိုင်တာကအမေနဲ့အဖေတဘဝရင်စားပြမရတာဘယ်သူတွေပါလဲအေဒါယဘုရားမြတ်စွာကမာတာပိတုကုနောအနန္တောအဲ့မှာတဝဲမှုနဲ့ရေးတာတို့လူရဒေါ်ဒေါ်နဲ့အင်္ဂလိပ်စာပေကြတော့ဒီဧတဒီဧတဝအိယအရိရပိဗဗုဒ္ဓသာပေမပိဘဖြစ်နေအနန္တောအနန္တောနဲ့ဆိုရအနန္တောမာတာပိတုကုနောအနန္တောပြောက်သောတဝဲမှုသာမတာပိတုကုနောအဲဒီမှာပိတုရှိတာပိတုပိတုနဲ့သံခါကြီးတွေနဲ့ပါသေးတယ်ပါသောတက်ကဒါကြောင့်မတာပိတုကုနောအနန္တောမေယောယာကောဝိပြတော်ဆိုပြီးတော့ထားမိဘကြီးစွာလွန်တရားကြီးမှလောပရဝိဝေလူကပတ္တာတို့နေတိုင်းလောကိုင်းစားတော့ကြတဲ့မြေကြီးဟာယူဇနာနှစ်သိန်း၄တောင်ဒီခေယူဇနာဆိုတာမသုံးမဆွဲနာမလဲကြတော့ဘူးဒီဝါနဲ့တရားတမျိုးနဲ့တမျိုးတနိုင်ငံနဲ့တနိုင်ငံဘယ်နဲ့မှန်ဝေးတယ်လို့မိုင်ငူသာသုံးဆွဲကြသဖြင့်ယူဇနာနှစ်သိန်းလေးတောင်ကိုတယူဇနာရှစ်မိုင်နှုန်းအင်္ဂလန်ဒစ်ရှနာရီနည်းနဲ့တွက်ရင်6သိန်းဘုန်းကြီးတို့တသန်း9သိန်းနှစ်သာမြေကြီးရဲ့မိုင်ဘယ်လောက်လဲတသံကိုသိမ့်နှစ်ပါးနဲ့အဲ့ဒါလောက်ဒုတဲ့အင်အားကောင်းပါပြီမဲ့တို့အမေတို့အဖေတို့ရဲ့ကျေကျေမေတ္တာနိုင်စာပါကထိုမြေကြီးသည်ဝါရွယ်ကလေးပမာဏအရှုံးပေးရပါတည်းကိုင်မိဘကျေးဇူးမြော်ပူဇော်ရအောင်လိုက်ဆိုကြပါတသံကိုသိမ့်နှစ်ပါးမိုင်မောင်ကျေစွာပတ္တဗျာခေါ်မိဒီမြေကြီးဟာပတ္တဗျာဆိုတာပါဠိမြေကြီးကမြန်မာစကားပတ္တဗျာခေါ်မိဒီမြေကြီးဟာတို့မိတို့ဖာနိုင်ချာမေတ္တာဝါရွယ်မြကျောင်းရတေထနမနဲ့တိနေလူနာဝမိကံဘုန်းကြီးတို့များစွာဘိဟာကတောင်တခတောင်မမြင့်မတော်မြင့်ဆုံးယနေ့ဓာတုပိတာသိပ္ပံလောကဓာတ်ကတော့ရှားလို့မတွေ့တာပဲလားလက်မခံလို့လားဧဝရက်တောင်မြင့်ဆုံးရင်လို့သမုတ်ကြအဲဒီမြင့်မတော်ဟာမြေပေါ်ရဲ့အထက်မှာယူဇနာပေါင်း၈000နဲ့၄000ဒါကမိုင်ပွက်လိုက်ရင်6သိန်း9000 2000ပြောပါလားအဲဒါလောက်မြင့်မောက်ပေမဲ့လို့တို့အမေတို့အဖေတို့ရဲ့ကျေးဇူးမေတ္တာနိုင်စားပါကအဲဒီမြင့်မတော်ကြီးဟာနွားချူကလေးလောက်အရှုံးပေးရပါတယ်ဘုဇော်ရအောင်6သိန်း9000 2000မြင်းနာမြင်းမခေါ်မိတောင်ကြီးသေးလာသေးလာကပါဠိစကားတောင်ကြီးရမြန်မာစကားမြင်းမတောင်မြင်းမခေါ်မိတောင်ကြီးသေးလာတို့မိတို့ဖာနိုင်စာမေတ္တာနွားကျူမြကျုံရသည်အခြားနာမသုံးစကဝါလံသူရှိကရာအရှင်ရောနောက်ကျွန်းတောင်ကျွန်းမြောက်ကျွန်းအလဲကောင်းမြေမို့တောင်အဲ့ဒီလေးကျွန်းတမင်းမို့ကိုစကြဝါလာတခုဆိုတယ်ယူဇရာနေအာပြင်တသိန်း2000 3450ဒါကမိုင်ပွက်လိုက်ရင်ကိုယ်သိ7,000 ပြောကြည့်
အဲ့ဒါလောက်ပြောင်းဝင်ပြီမဲ့လို့တို့အဖေတို့အမေတို့ရဲ့ကျေကျေမေတ္တာနိုင်စပါကအဲ့ဒီစัจ java ဝလာသည်အချီလေးသွင်းနဲ့ချုပ်အပ်နှစ်ဖားပေါက်ကလေးမြခြင်းမြောင်အရှုံးပြရပါတည်းပူဇော်ရအောင်ကိုသိန်းရှစ်သာ9600မိုင်တာကျဲတောင်းကျွမောင်းစัจ java ဝလာလူမီတို့ဖနိုင်သာမေတ္တာအာနဖာမြရှုံးရသေးအချာနမလေးသမုဒ္ဓောပါတိကယထာဗုဒ္ဓဆာဆိုကတော့အဲ့ဒီမြင်းမတော်ကြီးရဲ့အရှိပဲအနောက်ပဲတောင်မဲ့မြောက်ပဲသမုဒ္ဒရာတစ်ခုစီရှိတယ်နိဗ္ဗာန်လောကရာကတော့အာတိမုဂ္ဂရာတာတိမုဂ္ဂရာတလနိမုဂ္ဂရာပြိပိနိမုဂ္ဂရာအိန္ဒိယသမုဒ္ဒရာသတိအဲဒီလိုကတော့ပြောကြထားဗုဒ္ဓမြတ်စွာပြောတဲ့သမုဒ္ဒရာတစ်ခုရဲ့ရေအနက်ယူဇနာပေါင်း7000နဲ့၄တာယူဇနာပေါင်းမလားအဲဒါကိုမိုက်ဖွက်လိုက်ရင်6,900ပြောကြည့်တလောင်းနဲ့ဆိုင်လာပြီမလို့တို့အမေတို့အဖေတို့ရဲ့ကျေးဇူးမေတ္တာနိုင်စွာကအရိသမုဒ္ဒရာရေသည်တစ္စတပောင်းကြာရောက်နေတဲ့မိုးပေါင်းနဲ့ပေါက်ပမာဏအရှုံးပေးရပါတဲ့ဥဒောရအောင်6,900 2,600နဲ့စွာသမုဒ္ဒရာခေါ်မိရေကြီးစလားစလားဆိုတာပါဠိစကားရေဆိုတာမြန်မာစကားသမုဒ္ဒရာခေါ်မိရေကြီးစလားသုမီတို့ဖာနိုင်စာမေတ္တာတပေါ့မြရှုံးမြနေပမာနမငါအာကသောမိနစ်တုံတကပြလဲလဲမိုးကောင်းကြီးယူဇနာမိုင်တိုက်တာမဲ့ဆွေမြေကြီးနဲ့တူမြအေးယူဇနာနှစ်သိန်းလေးတောင်ကိုမိုင်ပွားလိုက်တော့တသန်း9သိန်းနှစ်သောင်းကောင်းကြီးရဲ့အကျယ်မိုင်မောင်းဘလောက်အဲဒါလောက်ကျောင်းမေမဲလို့တို့အဖေတို့အမေတို့ရဲ့ကျေးဇူးမေတ္တာနိုင်စပါကအဲ့ဒီကောင်းငင်ပြသည်ရှိရွက်ကလေးပမာဏရှုံပြရပါတည်းပူဇော်ရအောင်တသံကိုသိန်းနှစ်သောင်းမိုင်မောင်းကျဲစွာအဇတာဝေဟင်မိုးကောင်းငင်များအဇတာဆိုတာပါဠိစကားဝေဟင်ငါဆိုတာလည်းပါဠိစကားကောင်းငင်ဆိုတာမြန်မာစကားဟုတ်အဇတာဝေဟင်မိုးကောင်းမြင်ပြသုမီတို့ဖာနိုင်စာမေတ္တာကြီးရွဲ့မြရှုံးရသေးအချာကဘာလောကဓာတ်မှာအကြီးဆုံးဘယ်နှမျိုးပါရီပါလိမ့်အကျင်ဆွဲပြီးတော့ဟမ်မိရာနဲ့ကန္တလိုက်ယူထားတယ်လားမပြောတတ်ဘူးရေကြီးရဲ့မြင်းမတော်ရဲ့စัจ java ဝလာရဲ့သမုဒ္ဒရာရေရဲ့သမုဒ္ဒရာနဲ့မရဘူးရေးတဲ့အောင်ယူရသမုဒ္ဒရာရေရဲ့ကောင်းခင်မြရဲ့မလောက်ပင်ကြီးမမြင့်မောက်ကျဲပြန့်နဲ့ဆိုင်ရပေမဲ့တို့အမေတို့အဖေတို့ရဲ့ကျေးဇူးမေတ္တာနိုင်စာရင်ပရိသတ်ကြီးမြေကြီးရဘလောက်ဝါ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 ရွဲ့ကလေးလာမြင်းမတော်ကနွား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 ချူကလေးလာစัจ java လာကချုပ်ချုပ်ချုပ်အနဘာပေါက်ကလေးလာသမုဒ္ဒရာကြီးကမိုးပေါက်နင်းပေါက်လာကောင်းငင်များက
ြီးပဲလားတဲ့ဒါကြောင့်ကိုမိကိုဖနှစ်ပါးဘယ်တော့မှမမေ့ချနဲ့အတ္တနိုင်ဆုံးလောကီလောကုတ္တရာဤတို့ဖြင့်ကျေးဇူးလဲဆက်ကြလောကီဤနဲ့ဖြင့်ဆက်ခြင်းတလို့ဆက်မကုန်နောက်ဆုံးထေချာအောင်ပြောရရင်သာသမီများဥစ္စာပစ္စည်းကျွဲဝါးမီလီယံနာဘီလီယံနာဖြစ်နေမဲ့ဆိုရင်အမေရဲ့ခန္ဓာကိုယ်လုံးဖန်ရအမောင်အဖေရဲ့ခန္ဓာကိုယ်လုံးဖအရာမောင်းတဲ့သူစွာရွှေတွေကိုအရေးကျုံငွေတွေကိုအရေးကျုံရွှေရုပ်တုငွေရုပ်တုပြုတ်ပြီးတော့အမေဖေးဖေးတော်လည်းကျေစုမကုန်နိုင်ဘူးတဲ့တတသီလသုတ္တသာကအဲတတသီလပါပါလေဟောင်းနော်နော်ငါကျွေးရတဲ့မဝင်ကားတွေကျွေးရကျွတ်ပါသတ္တသီလစာခပညာဤလေးပြသဗ္ဗမိဘကျေစုလားသတ္တတဲ့သီလစာခတဲ့စာခဆိုတာဒါနပါပဲနောက်တစ်ခုကပညာအဲ့ဒီလေးမျိုးနဲ့ကျေစုသမ္မာကျေတတ်တဲ့ကိုင်းတော်ပြီဒါကြောင့်ကနေဝိညာဉ်ချင်းဆိုတာလေဘုန်းကြီးတို့ရဲ့ယဟန်တကဥခင်အောင်ဆိုတာလေဘုန်းကြီးတို့ရဲ့ယဟန်တကများဖြစ်ပါဘုန်းကြီးတို့တိမ်ထပ်ပြီးတော့ထားကြတဲ့တိမ်ထယဟန္တကယဟမရိယ86ဦးလောက်ဖြစ်ပြီလို့တော့မလို့ခြင်းပါဘူးအသက်တရားပြည့်အောင်နောက်က32မောင်24ဦးလောက်ပေါ်ရင်တော့တရားတော့ပြည့်ပါဒါပေမဲ့ယဟန်တခါမလို့ခြင်းဘူးယဟန်တခါမယဟန်တခါဆိုတာကိုကြည်ရို့လို့ထယဟန်ခန္ဓာနဲ့ကိုယ်တော်သာသနာ၏ပါလာ၏ပါလေပါလေလုံနေအဲ့ဒီလုံနေတာကများများမပေးနဲ့သူ့ရဲ့သာသမီတွေကဒစုပေးချင်တာဘုန်းကြီးတို့ကြောင်းကြီးဆောက်တရားနဲ့က86ဦးရှိတယ်ဆိုရင်သူတို့သာသမီပေးမှဟာဒစုပေးရင်တော့အဲ့ဒီကြောင့်ရွှေချတယ်တိုင်းတော်ပါပြီဒါကြောင့်အရာနည်းနည်းနော်နော်လေးနဲ့တော့ယဟန်တခါတော့မလုံနဲ့ဖြစ်ရင်လည်းဖြစ်ပြီးသားမဖြစ်ရင်လည်းမဖြစ်တော့ဘူးပဲရှိတော့တယ်တတော်က65ဝါတော်က46အဲသာသနာသက်တမ်းနေအပြည့်တွက်ရင်ယဟမဝ46ဝါသာမေက9ဝါပေါင်းလိုက်တော့53ပရိဒဂိုင်းတော်ပြီတဲ့ယနေ့ဟောနာကြီးညိုကြမာခပါတယငါအမရကြတီဟာထေရီဣလယတပြည့်အတွေ့တဲ့လောကတူတူငါငါတွေးကြအဲ့ဒီတွေးတာကနေပြီးတော့ဒီနိုးတော့အကြံပေါ်ပေါ်တဲ့အကြံသတိတအဲ့ဒီအတွေးကိုအကောင့်ထိဖော်နိုင်ဖို့အရေးကြီးတွေးလိုက်တာတော့ရှင်းတော့တောင်မြောင်လေးပါဘွက်ကိုပေါက်နေတာဒါပေမဲ့အဲ့ဒီအတွေးကိုအကောင့်အထိမဖော်ကြဘူးဂိုင်းနေတော့ပြိဋ္ဌာန်ရေးပါတဲ့လောကမှာဒီနိုးတော့အကြံပေါ်ဘောတဲ့အကြံတသိမ့်ကြအခုတရားထေရီရဲ့လျှက်တစ်ပြက်အတွေ့လေးကတော့အဲ့ဒါတသိမ့်တော်မကတတ်ဘာကြီးလို့ဆိုနိုင်ခိုက်ပြောတာနည်းနည်းများသိငယ်မလားမိုက်တီးရဲ့လျှက်တစ်ပြက်ရိုက်ချက်ဆိုတာလို့ဘုန်းကြီးတို့ကလည်းတရားထေရီရဲ့လျှက်တစ်ပြက်အတွေ့လို့လူကြီးသူမိုက်လူကြီးသူရုပ်တွေအတွက်ထက်မတွေ့ပါဘူးကလေးသူငယ်မျိုးဆက်တဲ့တို့အတွက်ပဲတွေးပါလူကြီးသူမိုက်တွေကရှက်ကြောပြဆုံးမလို့မရအဲ့တော့ကလေးသင်ငယ်တို့အနာဂတ်မျိုးညွတ်များအတွက်သာလဲဘုန်းကြီးတို့ကတားစုပြီးတော့သီဟာထေရီဤလျက်တစ်ပြက်အတွေ့တဲ့အဲ့ဒါကြောင့်မိသားကြီးရဲ့သောသီဟာထေရီဆိုတာတခြားမဟုတ်ငါစွာဘီရလက်ထက်သက်တော်လူရကာလတုန်းကနာမကျော်သီဟာစစ်သူကြီးဆိုတာရှိခဲ့ဘူး။သာသမီးအားတရားတော်မှာနာဥကျင့်သုံးပွားများအားထုတ်လို့သောတာပန်ဖြစ်သွားတယ်။သောတာပန်ရှစ်ဖို့ချုပ်ကြီးပေါ့။တမိတာဝန်ကိုရွတ်ဆောင်ပါလား။အေးအခုကကလောကီတစ်ဖက်မြင်ကြည့်တော့သာသနာရေးကိုကြောခိုင်းရတော့မဲ့ပုံမျိုးဖြစ်နေကြတာ။ပြောရရင်တော့ပြမှုရရတံဆိုတဲ့လွန်နန်းလောကဟာသာသနာရေးနဲ့တော်တော်ဆက်ပြတ်အနေရန်ကုန်ကဘာဤသာသနာဤဌာနသွားကြည့်အကြီးအကျယ်အငယ်လမိမသားကစပြီးတော့ဘုန်းကြီးတစ်ပါးလာရင်နေရာအထမကြီးကလထိုင်ကြီးနဲ့ထိုင်ဘာလို့လာတာပါကိစ္စပြော
တယ်။တယမယစီလို့ဒီလောကလို့သူတို့လောက်တာလောက်တာ။ဘာသာကိုလုံးဝထက်မပြကြ။ဒါကြောင့်ဘုန်းကြီးတို့နဲ့မတည့်။ဘုန်းကြီးနဲ့မတည့်တာမဟုတ်ပါဘူးသူတို့နဲ့သာသနာနဲ့မတည့်တာပါ။ညသွားပြီဝန်ထမ်းလောကကရှိတဲ့ရာပြုစည်းစဉ်ကုန်သင်အနာအဲ့ဒါလေးကိုပဲအဟုတ်ရှင်ပြီးတော့ဒီအတွက်ကိုပဲဥစားပေးနေတာ။ဘာသာနဲ့သာသနာအတွက်အကျိုးမပေးကြ။ဟောဒီတရားစစ်တူကြီးရတာသာသနာအတွက်သူအင်ကိုဖျားမှုရှိတာကမကြမကြဆွံ့ကြွေအဲ့တော့မြတ်စွာဘုရားကိုရုဏာကြီးကလည်းပဲတာရင်နာရီဆိုရလို့ပဲကုသိုလ်ကိစ္စဒကမဒကာဒကမတို့ရဲ့လုပ်ငန်းအကျိုးကြီးမှာဖို့တရားဟောပြရတာပေါ့ဘာဟောပြလဲအေးအဲ့ဒီမှာတိဟစစ်တူကြီးရဲ့နှမကမွေးတဲ့ကလေးမလေးတယောက်ရှိမြလုံးမြဘာနာရာနေတာခန္ဓာကိုယ်ဆက်အပေါအချိုးသားအင်မတန်မှသူလှပါတယ်သူ့နာမည်ကလည်းဥကြီးကနာမည်ကြီးတဲ့ပြည့်ဥကြီးကိုအမိပြုတ်ပြီးတော့သီဟာအမျိုးသမီးလေးမသီဟာဟောဘယ်သူပါလဲသီဟာဆိုတာရဲရင်ရင်သီဟာဆိုတာဟိုကအဲ့ဒီလေးအမျိုးသမီးကိုရေးချလိုက်တယ်သူရဲ့ဥကြီးတော့ကြတာသီဟာပုံးလိမ့်မို့သူကတော့သီဟာလို့ထားသူကတော့သီဟာတဲ့သူကလည်းဘုရားတက္ကနာနီဘုရားတက္ကကျောင်းတက္ကနာနီကျောင်းတက္ကတက္ကနာနီမုတ်ဆုံးနာနီအပြူကြီးနာနီရဲ့ဆေးလိပ်မီးနဲ့ထိုးခါရတတ်တယ်သတိလည်းထားရအောင်အေးအဲ့ဒါကြောင့်တို့တက္ကရမမြားရှေးတော့မှကိုသားလေးသမီးလေးအရွယ်ရောက်လူလားမြောက်ပြီဆိုရင်အေးလက်ကမပြုတ်ဘူးဘုရားသွားကျောင်းနဲ့အပခေါ်သွားကြတယ်သမီးကိုဆောက်ရှောက်ခြင်းဘာသာရေးသိမ့်သွင်းခြင်းအကူကတော့ဗျာဆယ်နှစ်မပြည့်သေးဘူးဘာတကယ်တည်းနဲ့တခါလဲမြို့ကိုပတ်လဲတာအကုန်လုံးပြီးပြီအင်းလောကကြီးတော့ပြောကျင်တော့ပါဘူးစောခင်ရဲ့ဟုတ်လားအဲအပြက်မြင်တယ်လို့ဆိုများဆိုကြမလားအဆိုးမြင်ဝါဒီသမားတယောက်လို့ပြောကျင်ပြောကြမလားလောကဟာဘာသာနဲ့ညီချင်းမှုတွေအတော်စိတ်လုံးနေကြတယ်ခိုင်းတာဒီကတော့ဘိုင်းတောင်းကြောက်ပြီးဘာမျိုးကိုတူမပြောပဲစိုက်မိလိုက်ဖပါလူမာမျိုးချက်မာယုဆိုရလို့ပဲဘုန်းကြီးတော်ရဲ့သွေးစာပြီးတော့ယရဏသုံးပါအမြတ်သိကမိကိုကြီးညိုလေးစားညစွာဘုရားကအဲ့ဒီတိဟစစ်တူကြီးရဲ့ဆွေကြီးမှာတရားဓမ္မဟောပြီအတိဘကတော်မဟေသောမနုဿောလောကေဒောတနာပောတနာဓိနာဒေနမေကံကမ္မံကရောတုလောကဟိတယုကံနဲ့လောကိလူရနာယလောကဒ၌မနုဿောလူဆိုတဲ့ပုဂ္ဂိုလ်ဒီမဟာခောအဖူများစွာထိုက်တန်လှပါပေ၏တမောအကြီးဆုံးဟာလူပဲတမောအကြီးဆုံးဟာပါလေကုသိုလ်နဲ့ဖြစ်ရဒါကြောင့်ပရိသတ်ဤတိုင်တန်၌သာကြီးရဲ့တို့ပုရုဇဉ်သောတာသောတာပန်တဂရကအနာဂယဟနာပိစိကဗုဒ္ဓတွေဆိုတာအရိယာပုဂ္ဂိုလ်အဲ့ဒီအရိယာပုဂ္ဂိုလ်တွေဟာဗြမာကလည်းဖြစ်နိုင်တယ်တရားကလည်းဖြစ်နိုင်တယ်နတ်ကလည်းဖြစ်နိုင်တယ်လူ့ကြောင့်ကလည်းဖြစ်တယ်ဟောအဲ့ဒီသောတာပန်တဂရကအနာဂယဟနာပိစိကဗုဒ္ဓတို့ထက်ပို့၍တာ၍ချုံ၍လွန်၍မြတ်သောသမ္မာသမ္ဗုဒ္ဓဘုရားအဲ့ဒီသမ္မာသမ္ဗုဒ္ဓဘုရားလူကဖြစ်တာတို့ဘုရားဘာကဖြစ်တယ်ဇမာကဘုရားဖြစ်တယ်လို့ဘယ်နှံရောခံမှမရှိဘူးတရားဒီနတ်ဒီလူဘုရားဖြစ်တယ်လို့ဘယ်နှံရောခံမှမရှိဘူးလူကသာဘာဖြစ်တယ်လဲဒါကြောင့်မဟာကောမနုသောလောကေလောကေလူရွာနာယလောကတ္တ၌တဲ့လူရွာကမ္မဆက်တဘုတ်နတ်ပြည်၆ခါအဲဒီမှာကာမစရဘုံပါတယ်။နောက်ပြမာကရူပပြမာက20အရူပပြမာက4ဘုံ။အဲဒီ32ဘုံအတွင်းမှာမနှုတ်သောလူသည်မဟာကောအဖို့များစွာထိုက်တန်လှပါပေ၊ဝါတံဘူကြီးနာပါပေ၏တဲ့ဟော။အေးတန်တို့လူသောထက်ပုဂ္ဂိုလ်ကမာတာပိတရောမိခင်ဘာကင်ကျေးဇူးရှင်တို့သည်ဘောတနာတောတနာဓိနာနုကြတိုက်ကြွေစာစာကြွေမွေးရဲ့တို့မှတပါချော့မြူပြောရွှင်အောင်ဆိုပြီးတကားလာချင်းရတို့ဖြင့်ပရန္တီကောင်းစွာမသွေကြွေမွေး၍လာခဲ့ပါပေ၏အဲ့ဒီအချင်းမြင့်လူသား
မိဘနှစ်ဖျားတွေကအေးတို့တနည်းကပြောသလိုလူကလေးရဲ့ငိုခိုးပန်းလို့ပေးဟာကိုပြူကိုဝါနဲ့ကဲဖန်းခဲလာပေးအိုးအေးအေးအိုးအေးလူလေးတဲ့ဆော့ကြရမေထီလာကနောအောက်ကဖာကောက်ခဲ့ပါဖာပါလင်တကောင်ပေးပါဖာပါလင်တကောင်ပေးပါမျက်လုံးနဲ့ကြောင်တောင်တောင်နဲ့ဟာကောင်းကသေးအိုးအေးအေးအိုးအေးအေးတော့မိုးပေါ်မှာတိမ်တလုံးတိမ်ဖုံးမှလို့မိုးပေါ်မှာကြက်တလုံးတိမ်ဖုံးမှလို့လမသာတာတဲ့အခါသာပါလိမ့်မယ်တာတဲ့အခါသာပါလိမ့်မယ်နရိဝသူဖန်ခြင်းနဲ့ကွဲတဲ့အေးမိဘများချော့မြူခြင်းသာသမီးအလိုကြနောက်တခုတည်းနှိုးကြတိုက်ရွေးစားစားကြွေးမွေးခြင်းတို့ဖြင့်ရှုကြပိုက်ထွေးသွေးဆိုတဲ့အဖြစ်ကနှုတ်ရည်နဲ့တိုက်ရွေးလို့ကြည်ပြင်းခဲ့ရတယ်တဲ့။ဒါကြောင့်ဒေနမဟကံကာမံဒေနထိုကဲ့သို့အရင်ကြီးစွာနဲ့လူဖြစ်မိဘနှစ်ပါးကအရင်ကြီးစွာကြွေးမြူခဲ့ရပါလေသောကြောင့်တော်တို့လူလို့အခေါ်ခံရတဲ့ပုဂ္ဂိုလ်သည်လောကဟိတယုကလောကပါဒသာသနာအကျိုးဆိုတဲ့ယထာနာဖြစ်သောမဟကံတံဘောတိသောကမ္မလုံးငန်းကိုကရိကရိယာကောက်သွားမသွေလူအဖြစ်နဲ့တံဘောညီအောင်ပြုတ်လုံးသင့်ပါပေတတိအေးလောကမှာလူဟာအသာဆုံးအလွန်ဆုံးအမွန်ဆုံးအမြတ်ဆုံးအထွတ်အထိပ်ဆုံးပါပဲတို့လူကသာပါလေလူလူနာပြင်နာချမ်းသာပြင်မပြင်မချမ်းသာလို့တောင်းနာပေမဲ့အဲ့ဒီနာပြင်မလေးတည်ဆုံးကနေကြရင်လူအဖြစ်ကိုတောင်းနာပါတယ်ဘာတောင်းနာလဲဒါကြောင့်နတ်တို့တန်တာသိခြင်းဝတ်ဖဲဒါပဲနတ္တိယဘာလို့လူဘဝတောင်းနာတာလဲသိခြင်းရဝတ်ဖဲဝတ်ဖဲအဲ့ဒါသိခြင်းဝတ်ဖဲပဲမသိခြင်းဝတ်မဖဲနဲ့ဩလူဘဝလောက်တန်မှုရှိလဲအဲ့ဒါဒါကြောင့်ဘုရားကိုရမကြီးကအဲ့ဒီလူဘဝရာခေခြင်းကြီးလေးမျိုးဒါရာခေခြင်းကြီးဆိုတော့သာသကသံခိလူသားနာမဝင်ခက်ချုံမခက်ဘာလဲအေးခတ်ဆုံးမှခက်တယ်တဲ့အဲ့တော့ဗာလဲအပမဒိနာဘိကဝေတံပါဒေထဘုရောပါတော်ဒုံလဘောလောကသမိတ်မနုဿတာပါဟောဒုံလဘောဘာပစီတာပါဟောဒုံလဘောဒုံလဘသတ္တသမတိသတ္တမသဝနံဒုံလဘဣဝံဒီဝတိဒီဝတိဩဝတိတဲ့ဘုရားရဲ့တက်တော်55နှစ်ဘုရားရဲ့တက်တော်ဘယ်လောက်80လို့ပြောတာလူသက်ပါထက်ပေါင်းတာလူဘဝအသက်က35ဘုရားဖြစ်မှအသက်ကအေးအဲ့ဒါကိုပေါင်းပြီးတော့တို့က80လို့ပြောနေကြတာအမှန်ဘုရားဖြစ်မှအသက်က45နှစ်ပဲရှိတယ်နေတိုင်းနေတိုင်းဟောတာအဲ့တော့အချိန်ပေါင်းမလောက်ဆိုတာတွေ့ကြည့်ပေါ့ဒီနေ့360တွင်360တပြီးတော့450တည်းမြောက်နော်နောက်ပြည့်စရာတော့တရားနာရင်ကာကူရီတာနဲ့ကွန်ပျူတာပါယူခဲ့အေးအဲ့ဒါပဲဗျာ။ gain တော်ပြီတဲ့အဲ့ဒီမှာကြည့်နှုတ်တတပါဘောဒုံလဘောလောကသမိတ်လောကသမိတ်လူရနိုင်ရလောကရနာမနှုတ်တာမနှုတ်တတပါဘောလူဤအဖြစ်ကိုရခြင်းဟာလည်းပဲဒုံလဘောခဲခဲကက်ကက်ကြက်ကြက်တဲတဲတဲကကောင်းသွားမသွေဖြစ်ပေါ်၍လာပါပေ၏ရဖို့ရအင်တန်ခိုင်းရင်တာတဲ့ဒိဗေကတောင်းတိုင်းတောင်းတိုင်းယရနာမရှိဘူးစင်တိုင်းစင်တိုင်းအမတိမရှိဘူးပြေတကောင်းတလေတကောင်းတလေမှသာလေယရနာနဲ့အမတိဆိုတာရှိသလိုပဲတဲ့အခုလူဖြစ်ဖို့ရဆိုတာလည်းပဲမိမနာမှခရင်ဟာရှင်မရဆက်ကံပိုင်းနဲ့အမြတ်ဒီနေ့လောကဓာလူဥယျာဉ်တွေတိုးနေတာကိုတော့မျက်စိပိတ်ထားသလားနားဥနေသလားလို့မေးတယ်ကောင်းပြီလူဥယျာဉ်များတာတို့တတ်တာမှန်ဘုန်းကြီးတို့ငယ်ငယ်ရွယ်ရွယ်ကဆိုရင်မြန်မာပြည်လူဦးရေသားမောင်20တောင်မပြည့်ဘူးအခုသားမောင်60ခန့်ရှိပြီလူဦးရေတိုးတာကမကြည့်နဲ့လေတရိတ်ဆန်ဦးရေကကြည့်အောင်ကိုယ်အိမ်ဝိုင်းထဲမှာလူနဲ့တရိတ်ဆန်ဘယ်အများလဲလူဦးရေနဲ့အိမ်မြောင်ဦးရေ
လူဥယျာဉ်နဲ့ကျွယ်ဥယျာဉ်လူဥယျာဉ်နဲ့ပရွယ်ဆိတ်ဥယျာဉ်ကိုင်ဖက်တဲ့တော့မြတ်လူဟာစက္ကန့်နဲ့အများတုတ်တက်နေတာကိုတော်တို့မျက်စိပိတ်ပြီးတော့နားပိတ်ထားသလားလို့မေးလိုက်မယ်အေးတခုတည်းကွက်မကြည့်အားလုံးပြားမြားကြီးကြည့်လိုက်လူဖြစ်ရခဲ့တဲ့ဆိုတာပကုန်းတစ်ပဲကြားကကောင်းပေါ့ခြေထောက်နှချောင်းနဲ့လမ်းလျှောက်နိုင်တိုင်းလူအစ်စ်မဟုတ်ပြီအေလူအတုတော့ဖြစ်ခြင်းဖြစ်မှာပေါ့။အားကြောင့်နမနောဥတ္တနာဣတိသန္တိမနုဿာ။ဟောကုသိုလ်များမှလူခေါ်တာ။ကုသိုလ်များမှ gain ကိုယ်ဘဝကိုမညမတာပြန်မိစရာချကြည်တာ။ဟောဒီစခန်းဖွဲ့ထားလာ။ကိုယ်မှာကိုနေတဲ့ကတဏိတာကာလကုသိုလ်ကများမလားအကုသိုလ်ကများမလား။ไก่กุญญีเมียจิဆိုတဲ့လူတွေလက်ထပ်ယူခဲ့ကြဗျာဒီမှာလူမိုက်တွေအကုန်လုံးရောက်ဟမ်ဒီအဲ့ဒါတွေးရတယ်ကိုဘဝကမတွေးဘူးလူတွေကတနည်းပြောရင်ကိုယ်ခန္ဓာထဲမှာကိုယ်စိတ်ကလေးမတည်ငြိမ်ဘူးပြင်မဲ့ကြည့်တယ်ပြန့်လွင့်ပြေးသွားဆော့ကစားနေအိမ်တိုက်ချောင်းဆောက်ဦးဟာစောင့်ရှောက်မရင်ခဏနဲ့ပြည့်စုံအဲ့ဒါလိုပဲလောကလူတွေအားလည်းပဲတရားဓမ္မစောင့်ရှောက်မရှိတော့ကအာအပြောအပါနဲ့သာမယာနဲ့ရာထူးနဲ့သိသိနဲ့ဂုံသိနဲ့အာနာနဲ့လက်နဲ့နဲ့ဓာတိနဲ့တို့ပြီးတော့ပြည့်စုံနေကြတာသနာကြီးအကောင်းနဲ့ကိုယ်ဘဝကိုတန်မှုရှိအောင်အပြုရှိအောင်ဝိရိယနေကြမှန်ရလားအေးဒါရောက်ကျွတ်ကျွတ်တရားစကားဝင်တဲ့ပုဂ္ဂိုလ်များလေတော်တော်လေးချီးကျမှတ်လို့ကောင်းမှုချုံးမွှဲချမှုဟာတကားကြီးယောက်ျားတံမဲနဲ့ဘာရောက်လို့ရဟွန်မလေးအခုမှတပြည့်တော်လူဖြစ်ကျွန်းတတ်တာတကွာအိတ်ကစားကပြောရရင်မေထုံမီဝဲကနဲ့လူမီခန်းနေတာအခုမှသီလသမားကြီးပညာနဲ့ဆိုပြီးတော့လူဖြစ်လာတာပြီးခဲ့တဲ့ရက်လနှစ်တည်းတပြည့်တော်နှမျိုးချင်းကြီးကြီးစွာတန်တပြီးတော့ငိုလိုက်တာပါဒါကြောင့်သူတက္ကရာမတွေအေးလူဘဝအရတော်ရင်အဲ့ဒီလူဘဝနဲ့ညီအောင်လိုက်ဖက်အောင်လျော့ကအောင်သိမြအောင်တန်မိုးရှိအောင်နေတာမှလူအစ်စ်ဘာခေါ်တဲ့အေးအဲ့ဒါကြောင့်ဘုရားလိုကြဆိုရင်ဆိုကြည့်သာလူပုံကိုမြရောင်များထိုခါလူရှိလူတုခွဲပြုသေးချတတိပဌံတရားကျင်ွားသူသာလူအစ်စ်စနစ်မှန်လာပါမကျင့်ပြုလူအတုမှကြပါလူဘုံကိုမြရောင်များထုံးခါလူရှိလူတုခွဲပြုသေးချတတိပဌံတရားကျင်ွားသူသာလူအစ်စ်စနစ်မှန်လာပါမကျင့်ပြုလူအတုမှကြပါ gain ဒီများပြောတာအကုသိုလ်များတယ်ကိုဘဘူးဆန့်ရှိကြည့်ပါအခုတရားတော်မှာအထုတဲ့အချိန်ကကာလဘုရားဝတ်ချရတာကအချိန်50တနေ့တနေ့မှာအချိန်50ကိုယ်ရင်ကိုယ်နေတလားနေလို့ဘုရားအချိန်50ဝတ်ချဖို့မလွယ်ပါဘူးအေးမှန်ရလားအမြဲမပြတ်ဆုံးပြီးတော့သံဃာတော်များကလည်းပဲအချိန်နဲ့ဘုံဝါနဲ့ကုသိုလ်နဲ့အင်းအားနဲ့ကျေးဇူးများအောင်ဆောင်ရှက်ပေးနေတော့ကိုရောနှုတ်ရောစိတ်ရောထိမ့်နေပြီဖြစ်သွားတာမှန်ရလားအေးအဲ့ဒါကြောင့်တတိပဒကျင့်မှတကယ်လူအစ်စ်ဟာတကယ်တော့တတိပါဠိထည့်ပြောအရင်မရှိကြားမရှိမကြည့်ပါဘူးခင်ဗျာမလုံးစိတ်ကလေးလေးခွာကြည့်သလားအဲသူတော့မထူပါဘူးနော်ဟမ်ဟောခါဝင်းနဲ့ဆလီနဲ့ခွာတာပါပဲဒါကြောင့်ကိုယ်ကိုယ်လည်းပြန်စစ်ကြည့်ရောအမီပေါက်ပလာမပေါက်သေးဘူးလားလို့ဟုတ်လားအေးအဲ့ဒါလေးတို့တတိထားပါဒါကြောင့်နဲ့လောကကြီးမှာလူဟာအမြတ်ဆုံးကောင်းပြီအဲ့တော့လူရောနတ်ရောပြမရောအဲ့ဒီထဲမှာသူအစစ်အလွာနဲ့မြတ်ထားကိုရွေးချယ်ကြည့်ခါတိယောတင်သောဇနိတသမေယေကုတ္တမနိမနုသာရိနောယေကျေသူရောတိကုတ္တမနုသာရိနောအနွယ်အမျိုးနဲ့ဆုံးဖြတ်ရင်ရှိကြလေကုန်၏
ဒေသတော်ပုဂ္ဂိုလ်တို့ယူဝါဒံဝါဒယူသီကခတ္တယောမင်းမျိုးသည်တေတော်မြတ်လာပါပေ၏တဲ့လောကမှာမင်းမျိုးပုံနာမျိုးတကြွယ်မျိုးသူချင်းရဲ့မျိုးလို့အမျိုးလေးပါမျိုးဘယ်နှပါလဲအဲ့ဒီထဲမှာဘယ်အများဆုံးလို့မေးရင်မင်းမျိုးဟာအများဆုံးအမျိုးလေးပါးထဲမှာပဲအမျိုးအများဆုံးလဲဟောပြီးတာကလူတစ်ခုတည်းနောက်တစ်ခုပါပြောလဲဝိဇာသရဏသမ္မာနောတောတေဓောတိဝမာနုသေးဟောဒီဝမာနုသေးဒီဝကနတ်ပြမမနုဿကလူအေးအဲ့တော့လူရောနတ်ပါပြမမကျွင်းတတ္တဝကိုပါဘုပါခွင်း၌ဝိယောခြင်းမိမယောက်ျားမဟုအခြင်းသူသည်ဝိဇာတရဏသမာနောဝိဇာဆိုတဲ့အသည့်ရှရဏဆိုတဲ့အကျင့်နဲ့ပြည့်စုံပါပေ၏အတိယောခြင်းပါရှိပါပေ၏တောဝအဲ့ဒီလိုအသည့်အကျင့်နဲ့ပြည့်စုံသောပုဂ္ဂိုလ်ဒီသာလင်သင်ထောနတ်ပြည်နှင့်လည်းပဲမနိုင်သာမြမပြည်နှင့်လည်းပဲမနိုင်သင့်ကြည်ရဲ့ဖွင့်ပြိုးအကောင်းကမို့တာမို့အများဆုံးဖြစ်လာမှလာပါပေတည်လူထဲမှာအမျိုးလေးပါမင်းမျိုးအများဆုံးဖြတ်ထုံးပြုကြလူရောနာရဲ့ဓမ္မရောမှွေပြီးတော့မှအများဆုံးရှာလိုက်သားမှဆိုရင်အတိအကျင့်ပြည့်စုံတဲ့သူဟာပါလေအများဆုံးယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်တခုလက်တလင်းကွာမှုသို့မှအပြူကြီးဖြစ်ဖြစ်ပြီလားနောက်ဆုံးပီတန်းသာမဖြစ်ဖြစ်အသည့်အကျင့်ရှိရင်ဗာလဲအေးအဲ့ဒါကတော့နောက်ကြမှဟိုဝိမလာသီရိဣမာယာရှုွယ်ဆိုတဲ့စကားအဲ့ဒီတရားကဗာလဲခုတော့ပြောတော့ဒါကြောင့်လူရောနတ်ဘာဖြစ်မှမကျွင်းရှိစီသည်မြတ်လောကတဆက်ကြဝလာတိုက်ကြီးငါတိုက်ငွေတောင်းလိုက်ရေအရိတ်သားရေဝိဇာအတိစရဏအကျင်းနဲ့ခေါင်းဒီနေ့လောကမှာတရားရေးဌာနတွေမှာလူတော်လူကောင်းဆိုတဲ့စလုံးလေးတွေထိုးထိုးထားကြလူတော်ဆိုတာပညာတတ်တာလူတော်ဆိုတာဘာလဲလက်မှုပညာသက်မှုပညာနှုတ်မှုပညာအဲ့ဒီလိုပညာတတ်တဲ့ဘီအိုင်ဘီဘီဒီဘီဘီအာမီဘီအဲ့သမားတော်ဒေါက်တာပါရဂုလူပါခေါ်လေလူတော်တဲ့လူအုံနောက်တော်ဒါပေမဲ့လူတော်တိုင်းလူကောင်းမဖြစ်ကောင်းဆိုတာကအဲ့ဒီရဲ့သိတဲ့အသည့်အတိုင်းကျင့်ကြံပွားများအထုံးမှလူကောင်းဒီတော့သိလဲသိကျင့်လဲကျင့်မှပါလေလူတော်လူကောင်းသိလဲသိကျင့်လဲကျင့်မှလူတော်လူကောင်းသိတော့သိတယ်မကျင့်ရင်လူတော်ပဲဖြစ်တယ်လူကောင်းမဖြစ်တယ်เออจิ่งหนาจิ่งเนาะหลูก้องแล้วผิดแต่ตู้อติเนี่ยหลูรอแล้วผิดแต่ตู้อ่ะจิ่งแล้วสู้ติโลจิ่งมาล่ะเอออะไรนี้นี่แหละตะลุตาถ้าพญาไปแก่ได้อสงอภยาหลูรอหลูก้องสู้ล่ะติได้อันใดจิ่งมาบาดะแลติรากะหลูรอชินนากะหลูก้องนักกูบ้องไล่ดอกเออหลุดอลูกก้องถ้าจะบ่งอยู่ดกาเรามาเหมียหลุดอลูกก้องผิดผู้รู้ดีရှင်းมั้ยล่ะถ้าอย่างหลุอาอิมตาตามุจิเถอะอเมนตุญมากายอตะจากายอนักกายอดกาละกุมายะคานี่อุไตพูไตเตพะยาหลุก้าก็ผิดเด้ถ้าอย่างชုံจี้ไล่หลุอาตามุจิมาซุอะจีมาซุผิดเด้ตามุจิหลุอาตามุจิเด้ลงงานก็โลวะအဲ့တော့တို့လောကုတ္တရာသာသနာရေးပေါ့လောကုတ္တရာမဟုတ်သေးဘူးသာသနာရေးမှာကြည့်ရင်ဒါနသီလသမထဝိပဿနာကုသိုလ်၄မျိုးအဲ့ဒီ၄မျိုးမှာဒါနတဲ့သီလကမြတ်တဲ့သာတဲ့ကောင်းတဲ့ကြိုကြည်တဲ့ဘာဝကုန်အရှိန်မြင့်တဲ့အကျိုးရလာထူးတဲ့ထို့တဲ့သီလကအာကောင်းတဲ့သီလတဲ့သမထကအာကောင်းတဲ့မြတ်တဲ့သာတဲ့အဲ့ဒီသမထရေဝိပဿနာကအာကောင်းနဲ့တာတယ်မြတ်တယ်။ဒါဖြင့်လောကမှာအမြတ်ဆုံးပါလေဝိပဿနာလောကမှာအမြတ်ဆုံးပါလေအဲဒါကြောင့်ကောက်ကြောင်းလေးကိုကြည့်လိုက်ရင်အဲ့ဒီအမြတ်ဆုံးဝိပဿနာကို
အများဆုံးဖြစ်အောင်ကျင့်လို့အများဆုံးဖျားဆိုပြီးဖြစ်သွားသူကလူတွေကအမေနဲ့ပြင်းနဲ့သူတို့သူလိုကိုလိုပဲလာသိတတ်မြင်ရပါတယ်ဥပါဒ်စပန်ဆိုလားအဲ့ဒါနဲ့ပေါင်းပြီးမှလူဖြစ်လာတယ်ပါဒါဝင်ရဲ့ theory ကမြောက်ကနေလူဖြစ်ပြောကြည့်ရပြောအေးအဲ့တော့လူတွေကလူတွေဟောက်ကတမုံထူးခြားတဲ့လူသားဖြစ်အောင်လုပ်လာတာမယလာပိဋကကြီးဂိုင်းအဲ့တော့တို့ဒီဟာထေရီဤဘုရားတွေအတွေ့ဆိုတာလေအကွက်ပေါ်ကြည့်ရပါလူဟာတန်မိုးရှိကုန်တော့အခြေခံသဘောနဲ့နားလည်လောက်ပြီမှန်ရဲ့လားအေးတန်လန်းကွန်မှာတော့ဘုန်းကြီးတို့တဏှာကြီးလောက်နဲ့ပြီးအောင်လို့ခန့်မှန်းတာပဲဒါပေမဲ့သိစေချင်တာတွေကများတော့အချိန်ကြီးပို့ဖို့သွားဘုန်းကြီးတို့ကလည်းပြောရရင်စာမကြည့်ရအောင်စာကြည့်ဟောကြည့်ပြောရင်ဟာဒါလေးလည်းသိရင်ကောင်းပါလားဟာဒါလေးလည်းပြောရင်ကောင်းပါပဲဖြစ်ကိုင်းတော်ပြီပြိဋ္ဌာယေအဲ့တော့သီဟာထေရီဤဘုရားတွေအတွေ့ဆိုတာလေးကိုအာယုယူကြည့်ရအောင်ဝင်စားကြည့်ရအောင်ကိုင်းဆိုလိုက်လူဘဝဆိုတာတန်ဖိုးကြီးလို့အမှန်အကျိုးပြည့်ဖြစ်အောင်နေသီဟာထေရီဘိက္ခုနီမစိတ်မကြည်ဆွားဘာမကုံမွေခုနှစ်နှစ်ကြာစိတ်ကြကြလို့ကျိုးရွယ်ချလို့သိမလဲသစ်ပင်လည်းတွင်ကြိုကြောတွင်နဲ့အမှန်တွင်ပြီးခါမလဲအာထုရေထဝိပဿနာတရားကအမှန်ထင်ရှားပေါ်လာပြီမဉ္ဉံဆင့်တဲ့ဘုညာပွင့်၄၀နိဗ္ဗာန်ရွှေအဲဒါကဝိပဿနာအတွေ့လျှောက်တပြည့်ရှုချက်ပေအေးသူရောက်ကြပြန်သူချေရကလေးနဲ့ကွာဘာမှဖြစ်မှာမဟုတ်ပါဘူးလို့မအောင်မိပါနဲ့ပြောရရင်တော့လောကအချင်းတန်းတပိကမ္မလေးမဲ့ကွာဆိုတာလို့ဒီကုသိုလ်ကကမ္မတ္တိအဖြစ်နဲ့ဒုဒကဒကမတိရဲ့ဘဝမှာလိုက်ပါဆောင်းရှောက်နေပါပါအဲ့ဒါလေးကိုတော့ယုံယုံကြည်ကြည်စိတ်ထားအေးတချို့ကတရားတော်မှန်ပြီးတော့ပြီးပြီးပြောက်ပြောက်ဒါမျက်မလောက်ပါနဲ့အေးအယောဝင်ဝင်အရာချင်းချင်းရှိဖို့အရေးကြီးပါဒါကြောင့်လူဘဝဆိုတာတန်ဖိုးကြီးလို့အမှန်အကျိုးပြည့်ဖြစ်အောင်နေသီဟာထေရီဘိက္ခုနီမစိတ်မကြည်ဆွာကာမဂုဏ်ဝေခုနှစ်နှစ်ကြာစိတ်ကြကြလို့ကျိုးရွှဲချလို့သိမလဲသစ်ပင်လည်းပင်ကြိုကြောခွင်းနဲ့အမှန်တွင်ပြီးခါမလဲအာထုရေထဝိပဒနာတရားကအမှန်ချင်းရှားပေါ်လာပြီမဲ့ညာဆင့်ရဲ့ဘူညာပွင့်လေးခြင်းနိဗ္ဗာန်ရွှေအဲဒါကဝိပဿနာအတွေ့လျှောက်တပြည့်ရှုချက်ပေအဲဒါဝိပဿနာတရားအတုထားခြင်းကြောင့်ကျွမ်းများပါအဲဒါတိဟရှစ်ဘုဇုတ်ကြီးရဲ့ဒီမာကလေးမှတ်တယ်ဘုရားမုန်ကြီးတန်ခါမကြမရဆုံးကြီးတော့ဘုရားကလူဘဝဆိုတာအင်တန်တန်ဖို့ရှိတယ်တန်ဖို့ရှိတဲ့လူဘဝကိုတန်ဖို့နဲ့ညီအောင်အဲ့ဒါအလုပ်လုပ်ရကုသိုလ်ပြုရမယ်အတူရမယ်ချစ်ပွားရမယ်အမြဲတမ်းနာကြနေရတော့သူဟာသာသနာဘက်စိတ်ညွန့်လာစိတ်ညွန့်လာတဲ့ပြည်ကိုင်းလူဘဝတော့ပြည်ဒီတရားအထုတ်ဖို့အချိန်မပေးနိုင်ဘူးအိမ်နောက်ကမှချစ်ပွားရင်းနဲ့ရှုပ်ခွေပြီးတော့တာဝန်နေများငါတင်ငန်းဝုတ်ပြီးတော့လွတ်လပ်တဲ့အပြူခြင်းဘဝကတရားအထုံးမယ်အဲဒါနဲ့ပြုတ်ပြီးမြတ်စွာဘုရားသာသနာတော်မှာ
ယဟန်ပြုတ်လိုက်ရှင်းတော့ကအမျိုးသမီးများလည်းသင်္ဃဝတ်ကောင်းပါလေနောက်ဘုရားကပြော့ညံ့တဲ့စိတ်ဥတိုတဲ့သွက်တာကြောင့်နင်900နဲ့ပြန်ဖြုတ်ထားလိုက်အဲ့တော့ဒုပရိသတ်တွေဥပြန်ရှိပေးကြဟုတ်မိမဆိုတာဘာလို့ဥတိုရဲ့အမျိုးတဲ့ဗျာဟုတ်လားအေးတိုင်းရှိတယ်အဲ့တော့ကသင်္ဃဝတ်ရတော့သူသာသနာတော်မှာလေအဲ့ဒါတို့ယောဂီလို့ခေါ်အာစုမပွားများအေးအဲ့ဒါဘောင်းနာပိဏာရှိမှတော့ကာယ ानु ပတနာပရိပဒာကိုမူရဖြစ်တတ်ပိဏာတပိဏုံကောင်းမြည်ကျွမျက်နာတဲ့ဝောသာလည်းကြီးခြင်းငယ်သမယာသောင်းပြောင်းရွှေပြုပြင်ပူနာထုံချင်းကြိုက်ခဲရာရန်လေးတင်ချပိသသောက်ဝါမျိုးရွရွပေါက်ပေါက်ဘောသမယာပြင်သမယာအဲ့ဒီလိုရှိမှထားကကာယ ानु ပတနာပရိပဒာကောင်းမကောင်းခံစားရတာကိုရှိမှထားကကြောက်နေရတဲ့ပူတဲ့တုံနေခြင်းနဲ့ကြိုက်တဲ့ခဲတဲ့ရရရနဲ့လေးတဲ့တင်နဲ့ချက်တဲ့ပြိတယ်လို့ရှိမှထားကဝေဒနာနုပသနာသတိပဒအေးစိတ်ကလေးပျော်တာပြင်းတတ်တာကြာတာတွေးတာတော်တာချမ်းစီတာအဲ့ဒီစိတ်ကိုရှိမှထားကစိတ်တာနုပသနာသတိပဒအဲ့ဒီကာယဝေဒနာစိတ်တာမှကျွင်းတဲ့သဘောတရားအစုရှုတာကဓမ္မနုပသနာတတိပဒာ၄မျိုးတတိပဒာဗရမျိုးလဲအဲ့ဒါကိုခုနကသင်္ဃဝတ်တပည့်တပည့်လဲခဲ့တဲ့တိဟာထေရီပေါ့အဲ့ဒီတရားထေရီလေးကအတုရှုပါအေးအဲ့ဒီလိုကောင်းမြတ်သောစိတ်နဲ့ဒီရွက်ချက်ကြီးကြီးမားမားနဲ့သာသနာဝင်လာပြီလေခက်တော်လဲခက်ပါကလားအခါဒီအစိမ့်မိတာမျိုးဘဝတိစိမ့်မိတာမျိုးဝိညာဉ်တတိကြံစီရလေမဖြစ်မကြံစီရတွေလည်းပဲဖြစ်လာတတ်တယ်မမျောလင်းတော့ဖြစ်ရအေးသူကသာသနာတော်ကိုတကယ်အရေးကြကြအထုတ်ခဲ့ပြီမဲ့လို့ဟောသူ့မှာကာမဂုံစိတ်တွေဖြစ်နေတယ်တဲ့။အာမတ်တဲ့ဖြစ်တယ်မတ်တဲ့မလို့ဘုမနိုင်အောင်ဖြစ်ဒါပေမဲ့ချိန်ပြီးတော့မှတ်ခုနှစ်နှစ်ကြာဘယ်နှစ်နှစ်ကြာတို့လူတွေများအဲ့ဒါလားစိတ်ရှည်ပါတရားနာပြန်လမ်းကောက်ပြရလင်းတယောက်တော့ဘောက်ကနေကောက်ယူလိုက်မှာတော့သိကြပါတယ်အေးအဲ့ဒါပဲပေါင်တို့သတ်လမ်းတို့ဘရုမဒေဝီတို့ကြည့်ဩဂိုင်းရှိသေးဒါနဲ့ကြိတ်မဲပြီးတော့မရင်မရင်ခုနှစ်နှစ်ကြာသွားခုနှစ်နှစ်ကြာသွားတော့ဟင်ငါလည်းဘယ်လိုမှချုံနိုင်လို့မရပါလားလူဘဝပြန်ထွက်မယ်ဆိုရင်လည်းငါရဲ့အမျိုးနဲ့အခြေအနေနဲ့ကုန်သိမ့်နဲ့တွင်ရှက်ချာကောင်းတယ်ကဲမထုငါတည်ပြလိုက်အဲ့ဒီဖြစ်နေတဲ့ကိလေသာကာမဂုဏ်တွေလည်းသေမှာပဲအဲ့ဒါလိုအတွေးပတ်ပြီးတော့နိုင်လွန်ကျိုးတစ်ချောင်းပေါ့ဗျာဒါဒီခေတ်နဲ့ပြောရတာဟုတ်အဲ့ဒီနိုင်လွန်ကျိုးတစ်ချောင်းယူပြီးတော့တော်ကြီးမြတ်မဲရကတစ်ပင်ကိုမရရကုတ်ကတ်တဲ့အပင်မော်ရတဲ့ကိုင်းကိုကျိုးရစချီသူ့လည်းပဲကျိုးခွင့်ရစချီပြီးပြီခုံချဖို့ပဲကြံတော့အေးအဲ့လိုခုံချဖို့ပဲကြမ်းတဲ့အချိန်ကာလမှာသူ့အုံနောက်ထဲမှာအတွေ့အကြုံဝင်လာနေပါဦးငါအခုကာမဂုဏ်စိတ်တွေဖြစ်နေတာကကိုယ်ဒီလည်းဘာမှမဖြစ်သေးဘူးမနောဒွာရေနာပတ္တိယဟန်သာမဏေတိလာရှင်များအတွက်စိတ်ဖြစ်ယုံညနဲ့အဘမသိဘူးအဘမသိဘူးဆိုတာငရဲမကြည့်ဘူးကိုယ်ဒီလည်းအောင်ကိုရောနှုတ်ရောပါသွားရင်ဘာဖြစ်တော့အဘသိနဲ့ငရဲကြည့်တယ်အဲ့တော့ငါတိလာမှန်းတို့ရာခုနှစ်ဝါရဲ့ဒီလာတွေပြန်လည်ပြီးတော့တွေးတော်ဆင်းရဲတဲ့အခါပုဒ္ဒေသာခယူခြင်းနဲ့တော့ဘယ်တိတ်ကဘုမမပြေမပြေးပဲနဲ့ကြီးလေးရွှင်ပြပြီးတော့နေတယ်ဟဲ့ငါအတွေးကောင်းလို့ပါလားဒီအတွေးသာပေါ်မလာရင်အရဟတဆုံးမှာကိုယ့်ကိုယ်ကိုသတ်တည်မှုနဲ့ငရဲကြရတော့မှာပါလားတမောရှိလူဘဝဆုံးရှုံးတော့မှာပါလားတွေ့ရတဲ့သာသနာနှစ်သာရငါဘာမှရှားမရတော့မှာပါတကားအဲ့လိုတိဏ္ဏရှင်းကြတော့ဟောပီတိတွေဖြစ်ဟုတ်တာဘောကွာသူတည်းမသတ်သူသာမခုသူသာရမလွန်ကျလိမ့်လိမ့်မပြောဘူးရဲ့ခြေဝါးတွေမတော့စားတော့ကို့မှာတန်ရှင်းနေရေချိုးပီစတို့တကားတော့မာများမှာစိတ်လည်းပေါ့ပါကိုရောစိတ်ရောမပေါ်ပါဘူးလားအဲ့ဒီလိုပဲတဲ့သူတိလာကပုသ္စာခယူသင်္ကတုဖြူဝင်နေတဲ့ဖြင့်အေးကိုလိုက်ဒီပေါ်ပါပေါ်ပါပြီးတော့မှခုနှစ်နှစ်ကြာအထုတ်ခဲ့တဲ့တရားကတစ်ပင်ခွာချားပေါ်မှာလာတယ်။ဘ
ုကသွားရင်ရရင်ထိုင်ရင်ရောက်ရင်အရင်စားရင်တောင်းရင်ရှိမှခဲ့တာလေဒါကြောင့်အဲ့ဒီမှာထင်ရှားရရှုဆိုတဲ့ theory ကနေတတဲနေတတဲနေတတဲယဝသိကနဲ့သိကနဲ့သိကနဲ့ခါးစားလေးကိုသိတယ်သိတယ်သိတယ်အဲ့ဒီပိရိကပါတရိပါတရိကဒုက္ခဒုဝကတမာတိတမာတိကယထာဘုဒ္ဓညာယထာဘုဒ္ဓညာကနိဗ္ဗိဏညာနိဗ္ဗိဏညာကဝိရာဂဆိုတဲ့မဲ့ညာဝိရာဂမညာမှာဝိမု ക്തി ဆိုတဲ့ဖူညာဝိမု ക്തി ဖူညာမှာဝိမု ക്തി ညာနာတတနာဆိုတဲ့ပစ္စဝေခဏညာသောတာပန်ဖြစ်ပြီးပါဆက်ရှုတဲ့သိမြင်กว่าကြမှာဝိပါဒနာညာပြည့်လို့ပြိဋ္ဌာရေးရဲ့ဒရာမိမဲ့ဖို့ရလို့ဟောတဂရာကဖြစ်တဲ့ဆက်ရှုအဲဝိပါဒနာညာအားပြည့်တဲ့အခါကျတော့နာမိမဲ့ညာပူညာရလို့အနာကံဖြစ်တဲ့အားဆက်ရှုဝိပါဒနာညာအပြည့်တဲ့အခါကျတော့မဟာရဟတမဉ္ဇဉ်ပူဇော်ရပြီးတော့ဟောပဋိသမိဒါ၄ပါးနဲ့ယဟန်နာမလေးဖြစ်သွားပြီ။တိဟာတိတိလေးပါဖြစ်သွား။အေးအဲ့ဒီလိုယဟန်နာလည်းဖြစ်ရောဂျိုးကလည်းအလိုလိုကျွတ်ပြီးတော့မှပြိဒါဟောမြေပေါ်မှာသူ့လိုလိုလာရောက်တယ်။ဒီမင်းဟာဒီစားကျဲလေဆိုတာအကုကရိယာပါရပါ။အကုကေသိပ္ပံပစ္စည်းတွေကတမိုးကြီးတဲ့အခုကရိယာကြီးလျှာစစ်တေးပါဠိညာကြီးပါရတယ်တရားကဘာမှပါကြမလို့မှန်ရလားအေးတို့လူတွေကအဲ့အမျက်ကြီးကမြင်တာမှအဟုတ်တယ်နေရတယ်ကိုင်းကြည့်တာဘယ်လောက်စားနေရှင်းမလားအေးဒါကြောင့်တို့လူတွေကဟမ်ကိုယ့်အကူအထင်မကြီးထားကြတာတော်တော်ခက်တယ်ဒါကြောင့်ကိုယ့်ဘဝကိုအထင်ကြီးပြီးတော့တမိုးရှိစွာနဲ့အသုံးချကြပါလို့ပရိသတ်ကြီးကိုင်းရဆိုရအောင်နိဗ္ဗာန်ဆိုတာပဲမှာလေလို့နိဗ္ဗာန်ဆိုတာပဲမှာလေလို့ဗုဒ္ဓဘာသာဝင်တဲ့တိခြင်းညာသည်ဘုံနှံပြီးရွာမြို့ပြမဟုတ်ပဲဒုက္ခလွန်ခဲ့ညီဤပေသည်အဲနိဗ္ဗာန်ဒီဘုံကြီးနာကြီးရန်ကုန်မန္တလေးအမေရိကန်ယူရိယာစတဲ့နိုင်ငံကြီးကဲသို့မြို့ကြီးပြာကြီးအဆောက်အဦကြီးကဲသို့နေရာဌာနမဟုတ်ပါဘူးတဲ့ဆင်းရဲတဲ့ဒုက္ခအလုံးချုပ်ငြိမ်းပြီးတော့အေးချီသွားတဲ့သဘောဟာနိဗ္ဗာန်ဒါကြောင့်ဘုံနာပြီးရောမြို့ပြမဟုတ်ပဲဒုက္ခလွန်ခဲ့ငြိမ်းအေးပေသည်နာလည်းနိုင်အောင်ကျင်စာပြရာသစ်ပင်กว่าจะวาထိတ်สิကျင်စာပြရဲ့นิพพานသစ်ပင်กว่าจะมาแลရှိတယ်วาလုံးထိတ်มาแลเอရှိတယ်ตระฌานนี่อาภิญပြောတာအဲ့ဒါဥက္ခာဟုတ်လားဥက္ခာသင်္นาဤกาจูတပိုင်းဆိုတဲ့အဲ့ဒီအမည်နဲ့လာလိုက်ဒါကြောင့်နိဗ္ဗာန်ဟာပြောရရင်ဘယ်နေရာမှာမဆိုရှိတယ်လို့တင်စားပြောရတဲ့သဘောရှင်းလား gain ဒါကြောင့်ဆိုပါတဲ့နာလီနိုင်အောင်တင်စားပြရာသေပင်ွားကြဝါထိတ်စီအိတ်ထံရသွားစားတော့ညာမိဖို့ကြောင့်များရှိပါသည်ဒီစကားကဆက်ရဲတဲ့တပည့်ဓမ္မဂရိကကြီးအလှပေးရတာဟုတ်ထိုင်ရင်မအိပ်ရင်မသွားရင်မရရင်မလို့နိဗ္ဗာန်ရဖို့ဒါကြောင့်အိပ်ထဲထိုင်နေရတဲ့နေရာမှာလည်းနိဗ္ဗာန်ရှိပါတယ်တဲ့ဗျအိပ်ထိုင်ရသွားစားတော့ညာမိဖို့ကြောင့်များရှိပါသည်အေးမျိုးသမီးလေးတယောက်ကြောင်းကတရားနာမိဘကြောင့်နဲ့ချက်ရင်ပြူရင်ကအားထုတ်လိုက်တာအနာဂတ်မိမဲ့ဖို့ရပါတယ်ပြိတ္တရဲ့လူတိုင်းတော့မဟုတ်ဘူးနော်အဲဒါကြောင့်နိဗ္ဗာန်ဟာတင်စားပြောရရင်ဘယ်နေရာမှဆိုရှိနိဗ္ဗာန်လက်တကမ်းလေးရဲ့ဝိရမဟုတ်ဟိန္ဒရသွားတာမဟုတ်ဘူးအေးအဲ့ဒါပဲဗျာဒါကြောင့်အိဋ္ဌယံသွားစားတော့ညာမိဘကြောင့်များရှိပါသည်ရာခြင်းမှာကဝိပဿနာမုတ်ချမယာမီရာခြင်းမှာကဝိပဿနာမုတ်ချမယာမီမမီမမီ
အဲအဲ့ဒါပဲနိဗ္ဗာန်လို့ရတာပဲခိုင်တော်ပြီဘုရားတနာကြီးသတ်မှတ်ထားတဲ့အတွက်ဒါကြောင့်အရာတိဟာထေရီဤလျှင်ရတပြက်အတွေ့ဆိုတဲ့ဝိတုတလဟာဤရမနိတိတာဘုရားတို့ကတော့ဝိပဿနာဌာနဖြစ်တော့ဟိုကွန်းရရနေတော့ကွန်းဘယ်လိုသတ်မှတ်ရှင်းပါပါလေအခုလည်းဘုရားတို့ဝိတုသာကြောင့်ပါပါကလေးပဲထက်ပဲဝိပဿနာတရားနဲ့ဆင်ရင်ဘွယ်ကိုများများကြီးချက်ပေးရမရလားကိုင်းဓာကြောင့်ယနေ့ရုပ်ဓာတ်နာကပြီးတော့ဓမ္မသဝနာကုသကဇိရနာအခြေခံထားပြီးကိုင်း7မိနစ်ဒီရထက်ကလာတဲ့လူအကျိုးများဟောခြင်းလျှော့ပြီးတော့အတုချင်းလေးကိုမောင်းတည်ပေးမယ်ထို့တင်မလင်ငွေကကိုင်းနေပါချောင်းစွာခါဘူးထားမလုတ်အိန္ဒရေငိမ့်ငိမ့်နေစိတ်တွေမလွင်ပါမြေတီမိတ်ကဟောင်းတဲ့ပါမမစိတ်ကိုထားဟောင်းနာပိန်နာစိတ်ဆိုင်ကမတ်ပါယောဂီများမနေမမြဟောင်းပိန်ဟံမပြန်တရိတာစလေအစုံသုံးမလုံးသိမ့်ယုံသည်အောင်ပွားဟောင်းယုတ်ပိယုတ်ငြိမ်မလောက်ပျောက်ချုပ်တရိတာပေါ်ရင်လူရလိုက်မှတ်ပါဒီရဖောင်းပိန်ထားခန္ဓာကအတွေးလေးတွေသဒ္ဒနာသဘောတွေးကြည့်ဘောပူရာအေရဉ္ဇနာပါညာဝိရဏပျောက်သွားဖောင်းပိန်ပြန်မှတကျကဟာဝိရဏလည်းပျောက်ဘာမှမမှမသိဘူးတဲ့ဟောသူကသူရှိသေးတာဒါရဘောတိုင်းမူရာလိုက်မှတ်ပါဒီရဖောင်းပိန်ထားဘုရားမဟုတ်နာနဲ့ယုတ်အဟုတ်ဒီအောင်ပွားအေးဓမ္မစစ်တွေးကြည့်လိုက်တို့ကတော့ဒါသူဆန်ငါပဲရောက်ချမ်းမိမှအမေပြမိနေမိဘာမသိလို့ပြောနေရတကယ်တော့မဟုတ်ဘူးရုပ်တရားနဲ့နာနေရဖောင်းနာရုပ်တရားဖောင်းနေတည်တာကနာနေရအဘောင်းက50ဒီနေ့တို့ကထသတ်မှာပေါ့မင်းမမို့ငါလည်းရှိတာပဲကွာအေးဒါရရှိတရားကရုပ်နဲ့နာရှိတရားကသူရဲ့ငါရဲ့ယောက်ျားမိမတော်ရင်လိုက်ကြလူနှပ်ပြမတ္တဝါဆိုတာကပဇာပြောဖြစ်တဲ့ဩဟာရမရှိတဲ့တရားကြီးနဲ့တို့မှဆင်းရှုပ်တကယ်ရှိကရုပ်နဲ့ဒါကမမြင်နိုင်အောင်ဖြစ်နေတယ်အဲ့တော့ဟိုးရွာတရွာရဲ့ထိတ်ရွာဥမှာရှေးအောင်စီတဆူရှိလူတွေကမယုံမသိမလေးတစားပြစ်ထားအဲ့ဒီတော့ငတ်တယ်နာအားတကားတော့မတင်နေပါချအဲ့ဒီမှာညောင်းမင်းတွေပါလေပေါ့ကြာတော့ဘုရားငုတ်ကိုညောင်းမင်းမျိုးသွားနောက်ရှောင်းသူကိနနာဌာနကဟာတမိုင်းကြောက်စာရင်မင်းတို့ရွာထိတ်မှာရှောင်းစီတွေရှိတယ်ပြောတယ်ရှိတယ်ဟာအဲ့ဒါဘုရားကျွန်တော်တို့ငွေညောင်းမင်းငုတ်တို့ပဲမရှိဘူးအားရှိတယ်ကွာမရှိပါဘူးဗျာကဲလာအဖြေစာရောက်အပေါတုတိန်ရဲ့ဓာရီယူပဲဆိုပြီးညောင်းဝိုင်းနေခုတ်ညောင်းမင်းတွေတူလိုက်တော့မှအထက်ကပါပေါ်လာဘုရားကိုတို့ပြောတာတို့မှာတဏိနိယသတိသနဲ့ဒီပါဥဒ္ဒါလူငါရပါးရောက်ပြမိမ့်မှသောဉာဏ်လေးပြလူနာပြမသတ္တဝါဆိုတဲ့ညောင်မင်းကြီးကပောက်ပေါ်တော့ကအရှိယုံနာပျောက်သွားအခုဝိပဿနာဓာနဲ့အေးအဲ့ဒါနဲ့ဘုန်းကြီးတို့ကခုတ်ခွင်ရှင်းလင်းပြီးတော့မှအကုန်လုံးခန္ဓာကိုယ်ပါရင်းညာလေးဖယ်ထားလို့ဟောင်းမုံပိန်မုံဆိုတဲ့တခုတည်းကိုစုဆိုင်ပြီးတော့ဟောင်းနာကရုပ်တရားဟောင်းနဲ့တိတာကနန္ဒယာပိန်နာကယုတ်တရားပိန်နေသီးတာကနာတရားဖယ်လန်းနေတာကယုတ်တရားဖယ်လန်းနေလို့သိနေတာကညာချီတော်ဝလေးလန်းနေတာကလန်းနေတယ်လို့သိတာကထို့အတူအဝေးသာထိုင်လာတုံးကြပြုပြင်စင်သာမှတ်တိုင်းမှတ်တိုင်းဟာစည်ရင်ချုပ်လိုက်တော့ကျုံနဲ့နန်းကြီးပဲရှိတယ်အဲ့ဒါခုနကပြင်မကသူငါတပတ်ယောက်ျားမိန်းမတဲ့ဝိညာဉ်လေးပြလူနာပြပါသတ္တဝါအကိုင်းအခက်အရွယ်အမြင့်အနွယ်အေးအဲ့ဒါတွေခုတ်ပြင်ရှင်းလင်းပြီးတော့မှဆူဆူရောက်ရောက်ကြည့်လိုက်တဲ့အခါကျတော့မှဩတကယ်ရှိကယုတ်နဲ့နာအောင်းနာပိန်တာကယုတ်တရားအောင်းနဲ့ပိန်နေသေးတာက
ဒါပြန်ချင်းချုပ်မသိတာယုတ်တိရနာဖောင်းတာကဖောင်းမို့တာဝန်ပဲသူမှအသိလုံးဝမရှိပိန်းဖောင်းတယ်လို့အသိကလည်းသူကသိဖို့တာဝန်လေးပဲဖောင်းမို့သူလုံးမေးတယ်သူကိစ္စနဲ့အဲ့ဒါပါသူလဲဝိဇ္ဇပါရောအာကသေဥပ္ပိဇံတိဝယန္တိသအာကသေခေါင်းဝင်တဲ့ဝိဇ္ဇပါရောဝဒိန်လောဒိန်တနှခုစက်နေရတဲ့ဖြတ်ကနေဖြတ်ကနေပေါ်လာတော့လျာကျက်ခဲ့တော့နာမရူပနာယတရားတို့ဟာဥပ္ပိဇံကြဖြစ်လေဖြစ်ပေါ်ရလာကြဒီကုန်ဝယန္တိသပြဲလဲပြဲသွားကြဒီကုန်ဟုတ်တာဗောဖောင်းတာလေးကအဲ5မိနစ်နေကြတာအဖောင်းတခုလည်းနေလို့ရလားအပိန်တကူလည်းနေလို့ပေါ့ဖျားပါဘူးဗျာခေါင်းမယောငါကလှုပ်ပြနေတာလို့မဟုတ်ပါဘူးငါကလှုပ်ပြနေအဖောက်တကူလည်းတနေကုန်သက်အောင်တာဖြစ်မလားမဖြစ်ငါလှုပ်တာမဟုတ်ဘူးသူ့သဘာဝရသူတတ်ဆိုင်မှုနည်းဖြစ်လာတာဒါကြောင့်တိန်လွားတိန်တာနှစ်ခုစနေရတယ်ဖြတ်ကနေဖြတ်ကနေပေါ်လာတော်လျာတကယ်တော့မှန်လားရှူသွင်းလိုက်တယ်လေဝမ်းပိုက်နဲ့ထိတွေ့တဲ့အခါကျတော့မှဖောင်းမှုဆိုတဲ့အရာစကုဝိညာဉ်အောင်းနေလို့အသိစိတ်လေးဖြစ်လာတာတို့ခဲလေးပုံထားဟိုးရည်တွေးရည်ကနဲ့ခဲလေးချလိုက်တော့ခဲနေရင်နဲ့ကြည့်တော့ဘာဖြစ်သွားပလုံးဆိုပြီးတော့အတန်လေးမြည်မသွားဘူးလားခဲနေရင်နဲ့ကြည့်တော့ဘယ်လိုဖြစ်သွားအဲ့ဒီပလုံးလုံးမြည်သွားတော့ဒီကလေးပြန်တက်လာသလားမြုပ်သွားသလားအဲ့ဒါပဲရှူသွင်းလိုက်တယ်လေဒါတချင်းကြီးဖောင်းဆိုတာဖောင်းထုတ်ပိန်ဆိုတာကပန်းဆောင်အက္ခရာရေးသားရင်တူသလားဖောင်းနဲ့ဆိုတာမြင်လာတာကျူလာတာဝန်စားတာဝန်စားတင်သွားတာပိန်နဲ့ဆိုတာကတ်သွားတာရှက်သွားတာနှိမ့်သွားတာဝန်စားထားတဲ့ဝန်စားယူရော့သွားတာအမှုရာချင်းရောတူရလားအဲ့ဒါကိုယောဂီရဲ့စိုင်းတိုင်းမှတ်မှတ်မှတ်တိုင်းမှတ်တိုင်းသိရတာ။မှန်လားပြေတာ။ဒါကြောင့်ခဲလေးဆယ်လုံးလောက်ချအေးရဲမှချလဲပလုံးပလုံးပလုံးမြည်ပြီးတော့အဲ့ဒီခဲလေးတွေကရေအောင်မှမြုပ်သွားပြန်မပေါ်လာတယ်လို့ဖောင်းတာလဲရှူသွင်းလိုက်တယ်လေ။ဝမ်ပိုက်ကပဒါရထိတွေ့ပြီးဖောင်းနေသိမှုဆိုတဲ့အပွင့်တပလုံးဆိုတဲ့သားနဲ့တူရဲ့သားလေးပြောသူပြောသွားပြီ။ဒီအောင်ကလည်းပြန်တက်မလာသလိုနောက်တက်ကူပိန်တယ်လို့ပလုံးတန်းကလေးမိလာသလိုစိုက်ထုံလိုက်တယ်လေနဲ့ဝမ်ပိုက်ကြည့်တွေ့တဲ့ကဥပိသတိကာယဝိညာဏကာယဝိညာဏပိန်တယ်လို့သိလို့ကာယဝိညာဉ်အသိစိတ်ကလေးတွေဥပိသတိမောချမသွေဖြစ်ပေါ်၍လာပါဝေတတိအေးအဲ့ဒါကြောင့်ဘုန်းကြီးတို့ကလုံမစုနဲ့ချုံမစုနဲ့အဟုတ်ကိုတက်အောင်ရှုပိုမစုနဲ့လုံမစုနဲ့ဘိုးကိုတက်အောင်ရှုဖြစ်အောင်လည်းမလုံနဲ့ပြက်အောင်လည်းမလုံနဲ့ဖြစ်ဆဲယုံနာကလေးအလိုက်တဲ့အလိုက်တဲ့ရှုပါရှုပါများတော့သူ့သဘာဝပေါ်လာလူအကြောင်းပေါင်းကြည့်မှသိတယ်ရွှေအကြောင်းဖျောင်းနဲ့တို့မှကြည့်အခုလေကိုယ်ခန္ဓာကဝိပဿနာညာနဲ့ပေါင်းကြည့်တော့မှဟာယုံနေတာမရှိတဲ့သူကတော့ပြောလဲငါပြုငညုံမိနေမိတယ်မိပြအာလုဏပြမသတ္တဝါပြောနေကြတာတကယ်တော့အရှိတရားကယုံနေနာနေအဲ့ယုတ်ကယုံမြဲမမြဲဘူးဟောဖောင်းတာဖောင်းလဲဖောင်းဆုံးကြည့်စာလဲဆုံးစလုံးကြီးကွာတယ်လို့အမှုရာလေးအားလည်းမတို့ပိန်စာပိန်လဲပိန်ဆုံးပိန်စာလဲဆုံးစလုံးကြီးမတူသလိုအမှုရာရောတူရဲ့လားဒါတော့ခုမမြင်သေးဘူးဘုန်းကြီးတို့ကရှင်းခြင်းသဘောနဲ့အပြည့်ယောဂီများကပြောပြထားတာပဲရှိတယ်တကယ်တော့ခန္ဓာမှာရှုခန္ဓာပိတ်ခေါ်မှာရှုဘုန်းကြီးတို့ပြောတာကထွေလားထွေလားဆိုတာဟုတ်လားဘာမှလည်းမပြီးပဲနဲ့လူငါမဟုတ်နာနဲ့ယုတ်အဟုတ်သည့်အောင်ဘွာနာယုတ်ခြင်းမြင်သူငါစင်ပဲခွင်းကြီးစေတာဒါကြောင့်အလုံးလက်အုပ်ဖြစ်မျက်စိမိတ်ကောင်းလေးတက်တဲ့လေခါလေးစမ်းသပ်ထားရင်ဝင်ညာမှာဘလဝါဘောညာလောဝါဖြတ်တယ်နမတခြင်းထိထားအေးဗြဟ္မတော်တဲ့ဒါဘုန်းကြီးတို့လည်းပဲဒီလိုတရားဟောပြီးမှရင်ဘောင်းမင်းချင်းချာရအတွင်းအားနဲ့သုံးထားတဲ့အတွက်ဒါကြောင့်အောက်မမတင်ရှားသေးဘူး။ထိုင်နေ။ထိုင်နေ။ထိုင်နေ။
အဲ့ဒါမျိုးပေါင်းနာကြီးရသူမို့ပိညာကြီးရသူပေါ်ရင်တော့ပေါ်ပေါင်းနာရင်ပေါ်ရင်ပေါ်မယ်ပိညာရင်ပေါ်ရင်ပေါ်မယ်ပေါ်တာရှုဒါကြောင့်နဲ့အဲ့ဒါလေးလေးရှုလိုက်လို့ပေါင်းရင်ပေါင်းတယ်ရှုအလေးလေးထုတ်လိုက်ပိရင်ပိနေရှုပြီးတော့မှစဉ်းစားလေးတွေကပေါင်းတယ်ပိနေအတကူတို့နှုတ်နဲ့တွဲရင်7မိနစ်မှာကုသိုလ်ပေါင်း300ကုသိုလ်ဒုစိတ်တစ်ခုနဲ့တွေ့ပါတယ်တို့จิตတခုဟာစိုက်လိုက်ရင်တပင်မဲပေါက်ပြီမဲလို့ကိုင်းခဲအရွက်နဲ့အပွင့်သီးတွေကြတော့ဝီဝီဆာသာဖြစ်လာတကယ်သူဝိပဿနာပွားချူသွားငါပြာရုပ်ချင်းကြီးနေညာမြင်တို့လားစီးစိမ်တက်ပြီတက်စီချမ်းသာအမှတ်ရှင်းလက်ငင်းရမလားလို့ဆိုတဲ့အတိုင်းတက်စီခြင်းနဲ့ဆင်းလာခြင်း၃ချမ်းသာကြည်ခြင်း၄ခွန်အားကြည်ခြင်း၅ဉာဏ်ပညာကြည်ခြင်းဆိုတဲ့ဓမ္မတမမှာအကျိုးသွား၅ပါးရနိုင်တယ်ဆိုတာကိုစိတ်ချယုံကြည်ကားဖြင့်ကဲအလုံးရှုပေါင်း၍ရှုတောင်းရေးချက်ချအမြဲပြေဝေကြပါသို့ခုနေကကုသိုလ်ဖြစ်အောင်တည်ချဖတ်ကြပြီဖြစ်တော့ကြောင့်အခုတော့အလုံးပေါ့ဆိုရှင်မယားဤတော်မြတ်သည်တဏိတာဆွမ်းလို့ရှင်ဥဖို့ပိတ်တော်လှကြီးအမုထာတိကိုမွေမသိမ့်တန္တာထုသမီတိတ်မွန်ရှင်မိသားတစုရှောဤလူရှင်ဥမောင်ဖြူရောကြည်အေမိသားစုငွေမောင်းတော်အလူရှင်ရဟမကြီးရဟန္တာကြီးခုခင်အောင်ကိုယေရှုသည်ရဟမတော်အောင်ကြီးမိသားစုကိုစီတို့နဲ့စိတ်ထုကိုမြညွတ်ကြရဲ့ဘုရားမူရှိသံဃာတော်ဘုရားနဲ့ပြောရွှင်ယောဂီသူတော်ရှင်တို့အားအာယုံစွာနေစွာချိုကြီးမိရေဓမ္မပူဇာရှားပြတို့ဖြင့်ရည်ဆက်တော်သွန်ချ၍အာရဝန္တာလူတိုင်းရပါကုန်၏ချက်ပြုတ်ကြွေးမွေးတန်ရှင်းရေတို့ဖြင့်လှူအပ်ပြီးကြပါကုန်၏ကရဏဂုံသီလစောက်ပြီးကြလျက်လျောင်းထိုင်ရသောရှိမှပွားကြပါကုန်၏ဤသို့ပေါင်းစုမြတ်ကောင်းမှုကြောင့်ဘုလို့ရှင်များရည်ညွန်းထားသည့်ယဟန်တကားကြီးဦးရန်ချိန်ဥခင်အောင်နှင့်တကားဤတော်တို့ဤဘဝပြောင်းသွားဆွေမျိုးများတို့သည်ရှေ့အဘဝကသာဓုခေါ်လျက်သူကတိဘဝရောက်ရှိကြပါစေဖြစ်အဘဝ၌ချမ်းသာဒုက္ခရရှိကြပါစေသာတပည့်တော်တို့လည်းဤသို့ပြုရတို့တို့ဘဝကျင်လဲရလဲဒုက္ခဝေဒံဉာဏ်မအပေါင်းမကောင်းဟူသမျှမတွေ့ရပဲသဗ္ဗအိစ္ဆာမင်္ဂလာကိုရွယ်ကားတိုင်ရစေတော်သောယနေ့ယခု
အာလုံသတ္တဝါတွေဘေးရန်ကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေကိုယ်ဆင်းရဲကင်းကြပါစေမြတ်မာချမ်းသာကိုခန္ဓာမန်စွာဆောင်ရွက်နိုင်ကြပါစေခေါက်အမယာအမယာအမယာယူတော်မူကြပါကုန်လောသာဓုသာဓုသာဓုအမယာအမယာအမယာယူတော်မူကြပါကုန်လောသာဓုသာဓုသာဓုမြာအမြာအမြာယူတော်မူကြပါကုန်လောသာဓုသာဓုသာဓုကာယီမိတို့ဟာယောဂီဖြစ်နေပြီယောဂီရဲ့ခုံသိက္ခာနဲ့ညီစွာမိမိတို့ရဲ့အမှတ်ကလေးကိုတမုထားပြီးတော့အိမ်မျောမိစကြအခြင်းညာမဲသွားသွားအတရားပဲထိုင်ပြီးပဲထိုင်ထိုင်အိပ်ပြီးပဲရှုမှရှိပါသေးဒါမိကြီးတွေဖွင့်ပြီးတော့တကားထိုင်ပြောတာကိုခုငေးတီငေးတို့ရတောင်လေးတစ်ဖက်ဖက်နဲ့ဆိုပြီးတော့သိရင်နဲ့မဲခင်းကမိပုံကလေးယူမသွားနဲ့အဲ့အရာပဲသိရင်နဲ့သိရင်နဲ့ဆိုသိရင်နဲ့လို့ဟဲ့မွေပါကင်းပါဟဲ့တရားအတုနိဗ္ဗာန်သွားမယ်လို့ရက်တော်လေးတစ်ပြက်ပြက်နဲ့ဆိုအဲ့ဒါလည်းမဟုတ်ပါနဲ့ကဲကိုဘဝကိုကိုယ့်ရဲ့ဂုံငုံတမုထားပြီးတော့ကြိုးတိုင်းကိုနှုတ်စိတ်ဝမ်းငြိမ်းချမ်းသာရကြပါစေ။